ဒီနေ့ညမှာဘုရားရှင်ကကျွန်တော်ဖော်ပြတဲ့အရာတစ်ခုကပါလဲဆိုတော့အခုတလုံးမှာတော်တော်လေးပေါ့ဒုက္ခရောက်ကြတာလေးတွေ့ရတယ်ဒုက္ခရောက်တဲ့အခါမှာကိုကြီးပေးနေရင်းနဲ့ငါပေးတော့ငါပဲရနေတယ်လို့ငါကြတော့ရှိနေပြီးတော့မှသူတို့ကြတော့ဘာဖြစ်လို့အဲ့ဒီ breakthrough မဖြစ်နိုင်တာလဲလို့ကျွန်တော်စဉ်းစားမိတယ်ငွေချင်းနဲ့ဆိုင်နဲ့မင်္ဂလာပေါ့နော်ဒါလေးကိုနည်းငယ်ပြောပြချင်တယ်ဘာကြောင့်လဲဆိုတော့ငွေကြေးအဆင်မပြေတဲ့အခါမှာမိသားစုဇနီးမောင်နှံတွေထဲမှာလဲအမျိုးမျိုးပေါ့အတန်လေးတွေလည်းကြားရတယ်ဥမာယောက်ျားမပြောင်းလဲခင်တော့ကတော့အမျိုးသမီးကဘာမှမလုပ်ချင်ဘူးဆရာပြောင်းလဲတော်ပြီပြောင်းလဲတော်ပြီပြောင်းလဲပြီးတော့စက္ကပ်လာတော့လည်းပဲအဲ့ဒီယောက်ျားကိုပြန်ပြောအဲ့ဒီမိန်းမပတ်စံမရှာဘူးဆရာပတ်စံမရှာဘူးဆရာဆိုအဲ့ဒီကောင်ပဲပြန်လို့စိုးရမလို့ဖြစ်နေဆိုတော့အမျိုးစုံဖြစ်နေတဲ့အပေါ်မှာကျွန်တော်ဖះအောင်မေးတယ်ဖះခင်ဒါတင်းတော်မှာရှိတဲ့မိသားစုတွေကိုကျွန်တော်ဘယ်လိုကိုညီရမလဲဆူတောင်းတော့ဖះကဒီ2026မှာ financial breakthrough နဲ့ပတ်သက်တဲ့ဟာဒီ ministry ထဲမှာဖြစ်စေချင်တယ်ရစေချင်တယ်ရမယ်လို့လည်းယုံကြည်တယ်ဆိုမာကုအခန်းကြီး30အငယ်19ခဏလောက်ကျွန်တော်သွားကြရအောင်မာကုအခန်းကြီး30အငယ်19စပြီးတော့ကျွန်တော်ကြည့်အောင်ကျွန်တော်လည်းငွေကြီးနဲ့ပတ်သက်ပြီးတော့မှအစမှုတော့ဆောင်ခါစားအစင်မပြေမှုတွေအများကြီးကြုံတွေ့ခဲ့ရတယ်နောက်ဆုံးပြအမှုတော်ဆောင်တယောက်ကျွန်တော်အိမ်ကိုလာတဲ့အခါမှာကျွန်တော်အလှငွေမပေးနိုင်ခဲ့လို့အရန်ငိုကြွေးခဲ့ရတယ်အမှုတော်ဆောင်လဲပါပဲဖြစ်ဖြစ်ပေါ့နော်သူကျွန်တော်အဲ့တော့ကနေဒါမှာရှိတယ်ကနေဒါမှာနေရင်းနဲ့ကိုငွေကြေးနဲ့ပတ်သက်တဲ့အဆင်ပြေမှုလေးတွေကြုံတွေ့လာတဲ့အခါမှာယင်ထဲမှာမကောင်းဘူးပေါ့ဆိုတော့ဒီအိမ်ဘိုးဘာဘိုးညာဘိုးပဲအဆင်ပြေအောင်လုပ်နေရင်းနဲ့တလားဆိုရင်ကွက်တီပဲဖြစ်တယ်အဲ့တဲလာတဲ့အခါမှာဆရာလာတဲ့အခါမှာမပေးနိုင်တဲ့ပြဿနာပေါ့ဒုက္ခ credit card ထဲကနေတော့သူ့ကိုထမင်းကျွေးတယ်ဒါပေမဲ့သူ့ကို left gift ပေးနိုင်လောက်အောင်ကျွန်တော် left ထဲမှာပတ်စံမရှိဘူးကျွန်တော်မျက်ရည်ကျခဲ့ပူတယ်အဲ့ဒီမျက်ရည်ကျခဲ့တဲ့အခါမှာကျွန်တော်အနေနဲ့အဲ့ဒီအချိန်တုန်းကပေါ့အဲ့လောက်ထိဖြစ်ခဲ့တယ်အဲ့လောက်ထိဆိုတာသူခင်ဗျားတို့အတွက်တော့ဟုတ်ဘာမှမဟုတ်ဘူးလို့ထင်ကောင်းထင်လိမ့်မယ်ကျွန်တော်အတွက်ကတော့အဲ့ဒီအရာကြီးကအသက်ရှင်ကျင်စိတ်မရှိလောက်ဖြစ်ခဲ့တယ်မစားရရင်နေပြီမပေးနိုင်တဲ့ဘဝအဆင်မပြေဘူးဗျဆိုအဲ့ဒီ light ကိုကျွန်တော်ရမ်းမုန်းတယ်ဆိုအဲ့လိုဖြစ်ခဲ့တဲ့အခါမှာကျွန်တော်ငိုကြွေးခဲ့ပူတယ်ငိုကြွေးရင်းနဲ့ပဲအဲ့ဒီငိုကြွေးတယ်ဘုရားကြားတယ်ဗျကြားတော့ဘုရားကကျွန်တော်ဘာလုပ်လဲဆိုတော့တနေ့ဒေါက်တာဂျိမ်းဆိုတာရှိတယ်ဒေါက်တာဂျိမ်းဆိုတာအမေရိကစီဇန်လူမျိုးဒေါက်တာဂျိမ်းဆန်နေပြီးတော့ညီလေးကို conference တစ်ခုတက်စေချင်တယ်တဲ့ Pittsburgh Pennsylvania မှာတင်တို့ဆရာအားပေးချင်တယ်တခုဆိုရင်ဒီ conference တွေကအလကားမဟုတ်ဘူးဆိုတာကို online မှာရှိတဲ့သူတွေ on site မှာရှိတဲ့သူတွေနားလည်စေချင်တယ်အဲ့ဒီ conference တွေအားဖြင့်လေတင်တို့ရဲ့ဝိညာဉ်ရေးရာကိုအများကြီးမြင့်တင်သွားနိုင်တယ်ဒါကြောင့် conference ထဲမှာconference မှာဒီ conference တခုလုပ်ပြီးဆိုအနောက်ကနေကမကထလုပ်နေတဲ့သူတွေပင်လေကိုကတော့ conference ထဲမှာမပါဝင်လိုက်ရပဲနဲ့ conference ဖြစ်မြောက်ရေးအတွက်လုပ်နေရင်းနဲ့နှုတ်ကပတ်တော်တွေမကြားတဲ့ထဲမှာသင်တို့မပါစေနဲ့ရအောင်ယူကြဆိုတော့အဲ့ဒီ Pittsburgh Pennsylvania မှာတ
သူကခေါ်ဖိတ်ပြီးတော့မှဒီနေရာနေပဲဒေါက်တာဂျိမ်းစ်ကိုလည်းအရန်ကျေးဇူးတင်တယ်ဆရာဒီနေ့ပြန်ဆင်ခြင်းနဲ့တနေ့ကုန်ဒီနေ့ကဆရာဆူတောင်းဖြစ်တယ်ဘာမှလည်းလှုပ်ချင်စိတ်မရှိဘူးဆရာဆူပဲတောင်းတယ်အခါနဲ့မှတယောက်တည်းနေဆူတောင်းဖျားနေချိန်ဘာကြောင့်ဆိုတော့ဆရာတော် ministry ထဲမှာဆရာအရန်ကြွယ်ဝတယ်ဗျဒါပေမဲ့ဆရာ ministry ထဲမှာရှိတဲ့သူတော်တော်များများငွေကြေးနဲ့ဆိုင်တဲ့ breakthrough တွေမတွေ့ရတဲ့အပေါ်မှာဆရာအရန်ကြေကွဲတယ်အရန်ဝမ်းနေတယ်မပြောဘူးဗျဒါနဲ့ကျွန်တော်ဖះနဲ့ပဲချိန်ယူရတဲ့နေ့ကုန်ညနေ3 နာရီလောက်ထိမျက်မှောက်တော်ထဲမှာပဲနေပြီးတော့ဖះနဲ့ချိန်ယူဖြစ်တယ်မနက်9 နာရီနဲ့အဲ့လိုနေနေပြန်ပေါ်လာတာပေါ့နော်ကျွန်တော် live ကိုကျွန်တော်ပြန်ကြည့်ငါဘယ်အချိန်မှာ breakthrough ဖြစ်သွားလဲပြန်ကြည့်တော့ဒေါက်တာဂျိမ်းစ်ဒေါက်တာဂျိမ်းစ်ဒီနေ့နဲ့ဒေါက်တာဂျိမ်းစ်ဆိုလာအရန်ကျေးဇူးတင်တယ်ဆိုတဲ့အကြောင်းပြောပြစေဒေါက်တာဂျိမ်းစ်ဆိုတာကဒီ MCA ရဲ့ဖခင်ပေါ့ဆရာဇော်မင်းတို့ဆရာတူးကြတော့ဆရာဒေါမနစ်တို့ကိုအမှုတော်ဆောင်ဖြစ်အောင်ဆွဲခေါ်ပြီးတော့မှသူကထိုင်းနိုင်ငံမှာ MCA အသင်းတော်စခဲ့တဲ့ဒေါက်တာဂျိမ်းစ်ပြီးတော့သူကနေအမေရိကထွက်ခွာသွားတယ်အမေရိကရောက်တဲ့အခါမှာလည်းပဲကျွန်တော်ဆွဲခေါ်ခဲ့တဲ့သူပြန်ဖြစ်စေခဲ့တယ်ဆိုတော့ဒေါက်တာဂျိမ်းစ်ခုချိန်မှာတော့ကျမ်းမာရေးကြောင့်သူတရားမဟောတော့ဘူးလို့ကျွန်တော်ကြားတယ်ဒါပေမဲ့ကျွန်တော်နှုတ်ကပတ်တော်ကြားတယ်ဆိုရင်ဆရာဘုရားခင်ပြန်ပြီးတော့အသုံးပြုပါစေဒေါက်တာဂျိမ်းစ်ကကျွန်တော်ခေါ်ပြီးတော့အရာညီလေးလာခဲ့ကျွန်တော်ပတ်စံမရှိဘူးဆရာပတ်စံမရှိဘူးဆရာရှိစားမလို့ညီလေးကိုကုံပေးပေးမယ်လာခဲ့ဒါနဲ့ဆရာ Pittsburgh Pennsylvania ရောက်သွားတယ်ရောက်သွားတဲ့အခါမှာဂျေဇုတော်ကြောင့်ပထမဆုံးအဲ့ဒါဘု து ပွဲကြီးဖြစ်နေဆိုPastor Benny Hinn ရဲ့ပွဲကြီးဖြစ်နေတယ် Benny Hinn ရဲ့ပွဲဆိုတည်တဲ့အတိုင်းပဲလူကပြည့်ရှားပြီးတော့မှလူတွေရမ်းများတယ်အဲ့ချင်းတော့တွတ်တက်ဆိုလို့တွတ်တက်တာစံငါချင်းမရှိပါစံငါချင်းမရှိစံငါချင်းမရှိဝိညာဉ်ရေးတတ်တာကြီးထွားဖို့စံငါဖို့အင်မတန်အရေးကြီးတယ်ညီကောင်မောင်တို့တော့ကျွန်တော်တို့ကောင်းကြီးမင်္ဂလာအားလုံးရဲ့အရင်မြက်ကဝိညာဉ်ရေးရမှာနဲ့မဲမူတည်နေတဲ့အတွက်ကြောင့်ဝိညာဉ်ရေးရာကအင်မတန်အရေးကြီးပါတယ်ဆိုတော့ကျွန်တော်အဲ့ဒီမှာတက်နေနေစိတ်လက်သိမ့်မပါပါဘူးဒီတိုင်းပဲတက်နေနေသူတို့ပြောတဲ့အရာတွေကလည်းကိုတိထားပြီးသားအရာတွေငယ်တွေကလည်းကိုလည်းငယ်တွေကပြောင်းလဲလာတဲ့လူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်တရားတွေလည်းဝင်ငှတဲ့သူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်တိတ်မထူးဆန်းဘူးလို့ခံယူထားပေမဲ့အဲ့ဒါကျွန်တော်တို့ရဲ့ကြောက်စရာကောင်းဆုံးအရာဗျကိုတိပြီးပြီဆိုတဲ့အရာကြီးကကိုဒုက္ခပေးတတ်တယ် You must have teachable spirit You must have teachable spirit otherwise you will never grow you will never grow ဘယ်တော့မှသင်ကြီးထွားလာမှာမဟုတ်ဘူးဆိုတော့ဆရာဘာဖြစ်ထိုင်မလို့ကြည်နေနေအဲ့မှာတကယ်ကဘာကျော်ဆရာကြီးတွေပေါ့ဗျာကဘာကျော်ဆရာကြီးစီစဉ်တဲ့ပွဲဆိုကဘာကျော်ဆရာကြီးတွေလာတာပေါ့လာရင်းနဲ့သူတို့ကပေးကမ်းခြင်းအကြောင်းကိုအယံပြောတယ်ကျွန်တော်အနေနဲ့ပေးကမ်းခြင်းအကြောင်းမြန်မာပြည်ရလာတဲ့အတွက်ကြောင့်ပေးကမ်းခြင်းအကြောင်းအယံပြောရင် allergic ဖြစ်တယ် allergic ဖြစ်တယ်ပေးတိုင်းလဲကောင်းတာလဲမဟုတ်တလို့မသိလို့မပေးတဲ့အတွက်ကြောင့်လဲဆင်းရဲတဲ့ဘဝနေနဲ့လဲဘုရားမဖြစ်စေချင်ဘူးအဓိကတော့ဗျာ wisdom ပါပဲဘယ်ပြဿနာပဲဖြစ်ဖြစ်အရင်မြစ်ကကျွန်တော်တို့ပညာနည်းလို့ဆုံးရှုံးသွားတာဖြစ်တယ်ဘာကြီးပဲဖြစ်ဖြစ်ကျွန်တော်တို့ပညာနည်းလို့ဆုံးရှုံးသွားတာဖြစ်တယ်ဆိုတော့ဘုရားကကျွန်တော်တို့ကိုကောင်းကြီးပေးပြီလို့ပြောရင်တကယ်ဘုရားရဲ့စစ်မှန်တဲ့ကောင်းကြီးက wisdom ဖြစ်တယ် wisdom ဘုရားရဲ့ပညာအဲ့ဒီပညာမြည်ကြီးပညာမဟုတ်တက္ကသိုလ်မှာသင်လို့ရတဲ့ပညာလည်းမဟုတ်ဘယ်သူမှသင်ပေးလို့ရတဲ့ပညာမဟုတ်ဘဲနဲ့အထက်ကလာတဲ့ပညာဖြစ်တယ်ဆိုအဲ့ဒီမှာကျွန်တော်ထိုင်နေတဲ့ကဘာကျော်ဆရာကြီးတွေပြောရင်းပြောနေသူတို့ကဗျာပေးကမ်းခြင်းအကြောင်းတွေကို share ပြောတယ်အဲ့ဒီပေးကမ်းခြင်းအကြောင်းတွေကို
နားလေတဲ့သူတွေကလည်းအယံပေးတယ်ဗျာအယံပေးတယ်ဒီနေ့မှာနှစ်ပိုင်းကိုကျွန်တော်ပြောသွားမယ်မပေးတဲ့အဖွဲ့နဲ့အယံပေးတဲ့အဖွဲ့အယံပေးလုံးပြီးတော့ဆင်းရဲသွားတဲ့အဖွဲ့လည်းရှိတယ်အယံပေးပြီးတော့ဆင်းရဲသွားတဲ့အဖွဲ့ရှိတယ်ကိုယ်အရေးအရာနဲ့ပဲအလုပ်ရှုပ်ပြီးတော့မှကိုယ် selfish ပေါ့နော်ကိုယ့်ရဲ့လိုအပ်မှုတွေကိုပဲအမြဲတမ်းဖြည့်ဆည်းပေးဖို့စဉ်းစားနေနေဆင်းရဲနေတဲ့အဖွဲ့လည်းရှိတယ်ဆိုတော့ဖခင်ရဲ့နိုင်ငံတော်ထဲမှာဘာလုပ်နေလဲဆိုတာအရေးမကြီးဘူးခင်ဗျဘာကြောင့်လုပ်တာလဲဆိုတာအရင်ရေးကြည့်တယ်ဖခင်ရဲ့နိုင်ငံတော်မှာဘာလုပ်နေတာလဲဆိုတာထက်ဘာကြောင့်လုပ်တာလဲဆိုတာအရင်ရေးကြည့်တယ်ဆိုတော့သူတို့အမှတင်နေနဲ့ကျွန်တော်လည်းနားထောင်နေတာပေါ့ဗျာနားထောင်နေနဲ့အမှပေးကမ်းခြင်းအကြောင်းတွေပြောကြတင်ပေးကြပေးတာပေါ့နော်ပေးတာပေါ့အဲ့မှာကျွန်တော်က9ချက်ထဲဖို့တော့အနိုင်စဉ်းစားနေရတာအဲ့တော့ तू ကတစ်နေ့မှာ3ချိန်လောက်လုံငွေကောက်တော့ကျွန်တော်မခံစားနိုင်ဘူးဗျာမခံစားနိုင် conference မနက်ကနေညထိဗျာပြီးတော့ကျွန်တော်မြန်မာပြည်သားတွေကအလူတွေကိုအရာရစေချင်လို့ကျွန်တော်တို့ကဘယ်လိုခေါ်မလဲconference ဆိုရင်ကျွန်တော်တို့ကအပီးအစီးကုန်လုပ်ပေးတယ်ဒါပေမဲ့သူတို့အဲ့လိုမဟုတ် conference ရဲ့ registration fees ကတတ်ကိုဘာသာနေကိုဘာသာစားတမင်းကိုဘာသာဝယ်စားကိုဘာသာကိုဟိုတယ်မှာတဲဒီလို registration fees ကဒီပွဲဖြစ်မြောက်ရေးအတွက်ဖြစ်မဟုတ် I don't know ဆိုတော့ကိုဘာသာလည်းနေရတယ်ကိုဘာသာလည်းဟိုတယ်ငှားရတယ်ကိုဘာသာလည်းကိုစားရတယ်ပြီးတော့မှအလူငယ်လည်း3ချိန်ကောက်တယ်ဆိုတော့ရှင်းပြောရင်ဗျာconference လုပ်ပြီးတော့လှုပ်ရှားနေတယ်လို့ကြီးတော့ထင်မိတယ်ပေါ့နော်ထင်မိတယ်ပေါ့အဲ့လိုမျိုးလဲလှုပ်တဲ့သူတွေလည်းရှိပါတယ်ဗျာရှိပါတယ်အမျိုးစုံဘာသာရေးဘန်းပြပြီးတော့လှုပ်ရှားနေသူတွေလောကမှာအများကြီးရှိတယ်ဗျာဒါပေမဲ့အဲ့ဒါကြတော့ရေရှည်မခံအောင်ခင်ဗျာရေရှည်မခံအောင်ဖယားကအဲ့လိုမျိုးမနစ်သက်ဘူးဖယားလိုမနစ်သက်ဘူးဖယားကိုအတုံးချတာဖယားမနစ်သက်ဘူးဖယားတခင်အတုံးပြုတ်တဲ့လူနဲ့ဖယားကိုအတုံးချတဲ့လူနဲ့တော့ကွာတယ်ဗျကွာသွားတယ် तू ကဘယ်လိုကွာလဲဆိုတော့ तू ကခဏပဲ तू ကကျတော့ဖယားအတုံးချတဲ့လူတော့ခဏလေးပဲပေါ်ပြီးတော့ပျောက်သွားတာဖယားအတုံးပြုတ်တဲ့လူကြတော့ तू ကပုံမှန်လေးတက်လာတော့ तू ကအရှိန်ပူအသက်ကြီးလေအရှိန်ပူတက်လာတာပေါ့ဒီလိုဖြစ်လာတာပြီးတော့တက်သိလေးတွေထင်ရှားလာတယ်သူအဖြစ်ဝိညာဉ်နဲ့လွတ်မြောက်ခြင်းတက်သိတွေတစ်နှစ်ပြီးတစ်နှစ်ပုံများလာတဲ့တက်သိတွေဖြစ်လာတာပြီးတော့ဖခင်အရန်အသုံးပြုတဲ့လူတွေကအတိုက်ခိုက်ခံရတာအများဆုံးဖြစ်တတ်တယ်အများဆုံးဖြစ်တတ်တယ်ဆိုတော့အဲ့ဒီနေ့မှာကျွန်တော်ကကြည်နေရင်းနဲ့ဖခင်ကလူတယောက် break time လေးမှာအဲ့ဒီလူတယောက်ကကျွန်တော်သတိထားမိတယ်အဲ့ဒီလူတယောက်က तू ကအလူငွေထဲ့ပါလို့ပြောရင်ပြေးထဲ့ရတယ် तू ကအမြဲတမ်းပြေးထဲ့တယ်ဆိုတော့ तू သတိထားမိတယ်သူရုပ်ကအရင်လဲကြွယ်ဝချမ်းသာတဲ့ရုပ်လည်းမဟုတ်ဘူးဒါမဲ့သူအမြဲတမ်းအဲ့လိုမျိုး very active to give လေအဲ့ဒါပေးဖို့အမြဲတမ်းသူက active ဖြစ်နေဆိုတော့သတိထားမိတယ်သူလူကတော့အများကြီးအကြီးပဲပွဲကြီးအမြဲတမ်းပြည့်ထဲတယ်အဲ့ဖြစ်ချင်တော့ break time မှာသူကကျွန်တော်နားမှာလာတော့ coffee လာတောက်တယ် coffee တော့အဲ့ဒီနားမှာသူတို့free ပေးထားတယ်အဲ့လိုဒီလိုရေနွေးလေးနဲ့ထည့်တောက်လို့ရတယ်ဟာလားဘာလားမသိပါဘူးအဲ့လေတောက်နေနေသူလည်းတောက်နေနေသူကဘေးနားလာတော့ဘယ်ကနေလာတာလဲဘာလို့တာလဲသူလာဆက်စုတယ်ခဏကြောင်လဲစကားပြောရင်းနဲ့သူ့မိကွန်းလေးမေးမိတယ်
ဘာဖြစ်လို့နေအရန်ပေးတာလဲလို့ပြောတော့ငါတဲ့ပေးကမ်းခြင်းရဲ့တကိုးကိုနားလည်သွားလို့တဲ့သူအဲ့လိုပြောတယ်ပြီးတော့ तू ကတထေးကြီးတယောက်ဖြစ်နေတယ်ဒါပေမဲ့သူ့ပုံစံကတထေးကြီးပုံစံလည်းမပေါက်ဘူးतू ကအရန်ချမ်းသာတဲ့လူတယောက်ဖြစ်နေတယ်နောက်မှသူ့အကြောင်းနဲ့တေချာပြန်လေ့လာတော့ तू အရန်ချမ်းသာလူတယောက်ဒါပေမဲ့ तू ကဘာလုပ်တာလဲဆိုတော့ပေးကမ်းခြင်းကိုကောင်းနားလည်သွားတဲ့အခါမှာအဲ့ဒီပေးကမ်းပေးဖို့ရန်အတွက်ဖခင်ဘယ်နေရာမှာပေးခိုင်းလဲဆိုတော့အမြဲတမ်း तू ကဖခင်နဲ့ဘယ်လိုခေါ်လဲရှင်းလင်းအောင်လည်းပြောပြချင်တယ်နော်အမြဲတမ်း तू ကဟိုလေယေရနာရှာဖွေတဲ့လူလိုပဲ तू လိုက်ရှာနေဘယ်နေရာမှာငါဘယ်လိုမျိုးစိချမလဲဆိုတော့အမြဲတမ်းရှာဖွေနေတဲ့လူမျိုး तू အမြဲတမ်းရှာဖွေနေတယ် तू ကအမြဲတမ်းရှာဖွေတယ်ဆိုတော့ဒီပွဲမှာ तू လာတယ်ပြီးတော့နောက်ဆုံးသူ့ကိုစိတ်ဝင်စားတော့တာပါလဲဆိုတော့အဲ့ဒီမှာဆရာကြီးတယောက်ကနေပြီးတော့မှကျွန်တော်မမှားဘူးဆိုရင် तू က Mike Murdoch ဖြစ်မယ် Mike Murdoch ဆိုတာကဒီ wisdom ဆိုတဲ့ subject ကိုသင်တဲ့ဆရာကြီးအမေရိကမှာလည်းဖခင်အရန်သုံးပြတဲ့ဆရာကြီး Mike Murdoch ဆိုတာအဲ့ဒီ Mike Murdoch ကနေပြီးတော့မှPastor Benny Hinn ကသွားမဲ့ပွဲတစ်ပွဲရှိပါတယ်။ तू ကကြားထဲကနေ तू က Pastor Benny Hinn ရဲ့ပွဲအတွက် तू ကစကားပြောပေးတယ်လို့သွားဖို့ရှိပါတယ်။အဲ့ဒီပွဲအတွက်ဘလောက်ကုန်ကြမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီပွဲအတွက်ပါဝင်ချင်တဲ့သူတွေအမြန်ဆုံးလာထဲပါ။ तू အရင်ဆုံးပြေးပြီးတော့ထဲတယ်ဆိုတော့ तू ဘာကြောင့်အဲ့လို excited အရင်ဖြစ်နေလဲ तू နဲ့စကားပြောကြည့်တဲ့အခါမှာပေးကမ်းခြင်းရဲ့တကိုးကို तू နားလည်သွားတယ်တဲ့ဆိုတော့ကျွန်တော်အဲ့ဒီအနေစပြီးတော့ပေးကမ်းခြင်းကိုကျွန်တော်သဘောပေါက်လာတယ်ပေးကမ်းခြင်းကိုသဘောပေါက်လာတယ်စတင်ပြီးတော့မှနောက်တစ်ယောက်ကျွန်တော်နာမည်တော့မေ့သွားပြီအဲ့ကျွန်းသားတစ်ယောက်ပဲကျွန်တော်အမြဲတမ်းဖျားကြောင်တစ်ကြောင်ကိုကူညီဖို့ရန်အတွက်ကျွန်တော်ကို तू က keyboard တီးတယ်ကျွန်တော် bass သွားတီးပြရတယ်ဖျားကြောင်တစ်ကြောင်ကျွန်တော်စပြီးတော့ကနေဒါရောက်ခါစား तू ကနေပြီးတော့အမြဲတမ်းရတဲ့ပတ်ဆောင် तू ဘာလုပ်လဲဆိုတော့သူ့ကိုကောင်းကြီးဖြစ်စေတဲ့ ministry တွေကို तू အမြဲတမ်းခွဲတော့ပတ်စံထဲလေရှိတယ်ဆို तू ကကြည့်လိုက်ရင်သူများနဲ့မတူတဲ့အောင်မြင်မှုလေးတွေ तू ကတွေ့ရတယ်ဗျာကျွန်တော်လည်း तू ကအမြဲတမ်းသူ့ကားလေးနဲ့ခေါ်ပြီးတော့အဲ့တော့ကျွန်တော်ကားမဝင်နိုင်သူရောက်ချင်းမှာ तू ကသူ့ကားလေးနဲ့လာခေါ်ပြီးတော့ကျွန်တော်ပြီးတော့ခဏနေကြတော့ကင်တာမှာငါမနေတော့ဘူးတဲ့ငါ့ကိုဖျားသခင်ကလုပ်ငန်းတစ်ကိုပေးလိုက်ပြီဆိုတော့သူ့နိုင်ငံသူပြန်သွားခဏလေးပဲတွေးလိုက်ရတယ်ဒါပေမဲ့ကျွန်တော်နဲ့တွေးတဲ့သူတိုင်းကပေးကမ်းခြင်းကိုကျွန်တော်ကိုသင်ပေးခဲ့တဲ့သူတွေပဲဖြစ်ခဲ့တယ်အဲ့နဲ့စပြီးတော့မှကျွန်တော်ဘာနားလည်လဲဆိုတော့တခုခုတင့်ကိုဖျားသခင်ဆွဲခေါ်နေပြီဆိုရင်အဲ့ဒီဆွဲခေါ်နေတာကို alert ဖြစ်ဖို့အင်မတန်အရေးကြီးတယ် alert ဖြစ်ဖို့အင်မတန်အရေးကြီးတယ် you have to be alert spiritually alive မှာပဲမပြီးဘူး intellectually မှာ alert ဖြစ်ဖို့အရင်ရေးကြီးတယ်ဆိုဖျားခင်ဆွဲခေါ်နေပြီဆိုတဲ့ဟာကိုသင်သိဖို့အရင်ကြီးတယ်အခုချိန်မှာငါ့ကိုဖျားပါလုံးနေဥမာဗျာကျွန်တော်ပြောပြမယ်ကျွန်တော်ဖျားသခင် woman conference လုပ်ဖို့ပေါ်ပြတဲ့အတွက်ကြောင့်ဆူတောင်းတယ်ပြီးတော့ woman conference လုပ်ဖို့အတွက်ဖျားသခင်က Brazil မှာကျွန်တော်တရားတော်ဟောတဲ့အချိန်မှာဒီ Apostle Tarika နဲ့တွေ့တယ်တွေ့ချင်းမဲ့အဲ့မှာ speaker တွေအများကြီးရှိတယ်ကျွန်တော်သူ့ကိုတမ်းမြင်တဲ့အခါမှာမင်းထိုင်းနိုင်ငံကိုလာမယ်လို့ကျွန်တော်ပြောလိုက်တယ်ထိုင်းနိုင်ငံမှာမင်းအဖြစ်ကောင်းကြီးဖြစ်လိမ့်မယ်လာခဲ့ဆိုသူခဏလေးစဉ်းစားပြီးတော့ yes I'll be there သူလာတယ်အမျိုးသမီးများယုံကြည်တယ်ဝိညာဉ်တော်နဲ့ level တစ်ခုသွားတက်ဖို့ဘုရားခင်စတင်နေပြီဆိုတာဒါအစပဲရှိသေးတယ်ဆိုတော့ level အများကြီးဆက်တက်ဖို့အတွက်ဘုရားသခင်ကလုံမှာဖြစ်တယ်ဆိုတော့ဘုရားရဲ့ဆွဲခေါ်နေတဲ့အရာတွေကိုသိပြီးတော့မှ
ငါကင်မိပြီကိုမထင်တော့လဲငါပြုသောအမှုတစ်ခုဟုမူကားနောက်ကျသောအရာတို့မမှတ်ပဲရှေ့၌ရှိသောအရာကမ်းလှမ်းသဖြင့်ဟာလားဘုရားသခင်ထားတဲ့ပန်းတုံးနိုင်ကိုရောက်ချင်းကငါပြေး၍လိုက်သေးတယ်ဆိုတော့ဒီမှာရှိတဲ့မိသားစုကြီးကိုမောင်နှမတွေအားလုံးကဝိညာဉ်ရေးရနဲ့ပတ်သက်ရင်ဖြည်းဖြည်းလိုက်လို့မရအောင်ပြေးလိုက်တတ်တဲ့သူတွေဖြစ်ဖို့ဘုရားလိုတော်ရှိတယ်ဝိညာဉ်ရေးရမှာဖြည်းဖြည်းနဲ့တနေ့နေ့တော့ဖြစ်လာမယ်ဆိုတော့မဟုတ်ဘဲနဲ့တင်က you have to drive တင်ကတင့်ကိုတင်မောင်းနှင်တဲ့သူဖြစ်ဖို့အင်မတန်အရေးကြီးတယ်ဝိညာဉ်ရေးရမှာတင့်ကိုတင်မမောင်းနှင်တတ်ဘူးဆိုရင်တင်နောက်ကျရကြံခဲ့လိမ့်မယ်ဟာလေလုယာဝိညာဉ်ရေးရမှာတင်လိုက်တဲ့အခါမှာနောက်ကျလို့မရအောင်အမြဲတမ်းတင့်ကိုတင်မောင်းနှင်နေတဲ့သူတယောက်ဖြစ်ဖို့တင်ပြင်ဆင်ရမယ်ဆိုတော့ तू ကတော့ငါပြေး၍လိုက်သေးတယ်တဲ့ဆိုတော့ဖျားသခင်ကအဲ့လိုခေါ်နေပြီဆိုရင်တင်သဘောပေါက်ဆိုတော့ကျွန်တော် life မှာလည်းပဲအဲ့လိုမျိုးဖျားသခင်တစ်ခုလှုပ်စင်နေပြီဆိုတာသိတဲ့အခါမှာစပြီးတော့မှကျွန်တော်ငွေရေးကြေးရေးနဲ့ဆိုင်တဲ့ breakthrough တစ်ခုရအောင်ကျွန်တော်စတင်ပြီးတော့မှပေးကမ်းခြင်းလေးတွေကိုစပြီးတော့မှပြုလာတဲ့အချိန်ကနေစပြီးတော့မှကျွန်တော်ငွေကြေးကကောင်းကြီးစာဖြစ်လာတာဆိုတော့ဒီနေ့မှာကျွန်တော်ဘာကိုအဓိကပြောပြသွားခြင်းလဲဆိုတော့မိသားစုတွေအားလုံးကိုဒီ2026မှာ financial breakthrough ငွေရေးကြေးရေးနဲ့ဆိုင်တဲ့ထိုးဖောက်ခြင်းတင်တို့ရဲ့အတ္တတာတွေတင်တို့ရဲ့မိသားစုတွေမှာဖြစ်ပြီးဖြစ်ကြောင်းယေရှုနာမနဲ့ကြေညာတာအာမင်ဟာလေလုယာဆိုတော့ဒီမှာဘာတွေ့ရလဲဆိုတဲ့အခါမှာမာကုခန်းကြီး30အငယ်18လောက်ကနေစကြည့်အောင်19နဲ့လေးဥစ္စာဖြစ်သွား18လောက်နဲ့စကြည့်အောင်ယေရှုကငါ့ကိုကောင်းမြတ်သည်ဟုအဘဲကြောင့်ခေါ်သည်။ဖျားခင်တပါးတည်းသာလင်ကောင်းမြတ်တော်မူ၏အဲ့ဒီကိစ္စလေးတော့အားလုံးသိလိမ့်မယ်ဒီအရာရှိတယောက်ကသူကလာပြီးတော့မှကောင်းမြတ်တော်ဆရာတဲ့ထာဝရအသက်ကိုရဖို့ကျွန်တော်ဘာလို့ရမှာလဲတဲ့ဘာလို့အောင်မှာလဲယေရှုကငါ့ကိုကောင်းမြတ်သူကိုဘယ်ကြောင့်ခေါ်သနည်းဖျားခင်တပါးတည်းသာလင်ကောင်းမြတ်တယ်တဲ့ဆက်သွားရအောင်19မှာโอเคဘာလို့အောင်မလဲမေးတဲ့အတွက်ကြောင့်တင်ဒီပြည့်ညတ်တော်တွေကိုသိတယ်မဟုတ်လားသူမရောက်မပြင်းမနဲ့လူအသက်ကိုမတတ်နဲ့သူ့ဥစ္စာမခိုးနဲ့မမှန်သောတတ်တွေကိုမခံနဲ့သူ့ဥစ္စာမတရားသဖြင့်မသိမ့်နဲ့မိဘကိုယူသေးစွာပြုလို့ဟုမိန့်တော်မူလင်ဆက်သွားရအောင်ရှိသမျှတော့ကျွန်ုပ်ဒီရှောက်တယ်ဟုတ်ပြီဆက်သွားမယ်ယေရှုသည်ထိုသူကိုကြည့်ရှုတဲ့ချစ်တော်စိတ်ရှိ၍ဒီတစ်ခုလိုသည်ကိုဥစ္စာရှိသမျှကိုရောင်း၍ဆင်းရဲသောသူတို့အားပေးတော့ထိုတို့ပြုလင်ကောင်းကင်ဘုံ၌ဘန္နာကိုရလိမ့်မည်တို့ပြီးမှလာ၍လက်ဝါးက၌ဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းအရာကကောင်းကင်ဘန္တာတဲ့အားလုံးမှတ်ထားရအောင်ကောင်းကင်ဘန္တာဟုတ်ပြီအားလုံးပြန်ပြောမယ်ကောင်းကင်ဘန္နာကိုရလိမ့်မည်တို့ပြီးမှလာ၍ဝါကရိုင်ကိုထမ်းလျက်ငါနောက်သို့လိုက်တော့မိန်တော်ဆိုတော့ကောင်းကင်ဘန္နာကိုရလိမ့်မယ်လို့ပြောပါတယ်ခင်ဗျဟုတ်ပြီနော်ဟာလားအားလုံးရောင်းလိုက်ထို့တို့ပြုရင်ဘာလုပ်မလဲကောင်းကင်ဘန္နာကိုရလိမ့်ကောင်းကင်ဘုံနဲ့ဘာရမလဲဘန္နာကိုကောင်းကင်ဘုံ၌ဘန္နာကိုရလိမ့်မယ်တဲ့ဟုတ်ပြီဆက်သွားရအောင်22မှာထိုသူသည်များစွာသောဥစ္စာကိုရတတ်သောသူဖြစ်၍ထိုစကားကိုကြားလျင်မျက်နှာပြည့်၍စိတ်မသာသည်နှင့်သွားလိမ့်အဲ့ဒါယေရှုဘာဆက်ပြောလဲကွယေရှုကလည်းဥစ္စာရတတ်သောသူသည်ဘုရားသခင်နိုင်ငံတော်သို့အလွန်ဝင်ခဲလာ၏ဟုပတ်လည်သို့ကြည့်ရှု၍တပည့်တော်တို့အားမိန့်တော်မူဒီကျမ်းပိုက်လေးကိုပဲယူပြီးတော့မှဘာဖြစ်လဲဆိုတော့ဥစ္စာရတတ်သောသူကဘာဖြစ်လဲဘုရားနိုင်ငံတော်သို့ဝင်ခဲတယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ကငွေကြီးနဲ့ပတ်သက်ပြီးတော့မှဘာဖြစ်သွားလဲဆိုတော့ချမ်းသာတာပဲမှားတယ်လို့ဖြစ်သွားတတ်တယ်ငွေကြီးနဲ့ဆိုင်တဲ့လှည့်စားမှုတွေကျွန်တော်တို့ယုံကြည်တဲ့မှာအများကြီးဖြစ်ခဲ့တယ်ဒီကျမ်းပိုက်ကိုကျွန်တော်တို့နားလည်ရမယ့်ဟာကကျွန်တော်တို့မဿဲအခန်းကြီး6ကိုပြန်သွားမှာဖြစ်တယ်။ကောင်းကင်ဘုံ၌ဘန္နာကိုရလိမ့်မယ်လို့ပြောတယ်။
သို့မှလဝကတဲ့ထားမလို့ငါနောက်ကိုလိုက်ခဲ့ကွာလို့ပြောတယ်ဒါမဲ့ဒီလူကစိတ်မသာသည်နဲ့ထွက်သွားတယ်တဲ့အဲ့ခါမှာယေရှုပြောတဲ့စကားပါလဲဆိုတော့ဘာပြောလဲယေရှုကဥစ္စာရတတ်တော်သူကဘာဖြစ်လဲဖယားနိုင်ငံတော်ထဲသို့ဘာဖြစ်လဲအလွန်ဝင်ခဲလိုက်ဆိုတော့ဒီမှာသင်ကိုနားလည်စေချင်တာကပတ်စံရှိတဲ့သူကကောင်းငင်နိုင်ငံမဝင်ရဘူးလို့ပြောနေတာလည်းမဟုတ်ပါဘူးမဝင်ရပြောတာမဟုတ်ပါဘူးဆိုအဓိကဘာကိုပြောနေတာလဲကျွန်တော်နားလည်အောင်ရှင်းပြချင်တယ်ကျွန်တော်တို့ဒီနေ့ဒီမှာရှိတဲ့မိသားစုတွေလောကမှာရှိစဉ်ခဏမှာတော့ကျွန်တော်တို့ကငွေရေးကြေးရေးဆိုတဲ့ကိစ္စအဝဝကျွန်တော်ရင်ဆိုင်ရတတ်ပါတယ်ဒါပေမဲ့ကျွန်တော်နားလည်စေချင်တာငွေမရှိခြင်းကလည်းပဲကျွန်တော်တို့အင်မတန်မှပြဿနာရှိနိုင်တယ်လို့ငွေရှိခြင်းကလည်းဘာလို့ရှိစေတာလဲဆိုတာနားမလည်ရင်လည်းပဲလောကရဲ့ကျွန်ပြန်ဖြစ်သွားပြန်ကုန်ဒါကိုကျွန်တော်တို့ကနားလည်ဖို့အင်မတန်အရေးကြီးတယ်ငွေရှိပြီးတော့မှဖယားသခင်သူ့ကိုဘာဖြစ်လို့ငွေရှိစေတာလဲဆိုတာမသိရင်လည်း तू ကဘာဖြစ်သွားလဲလောကရဲ့ကျွန်ဖြစ်သွားတယ်အဲ့လိုဖြစ်ဖို့ဖယားအလိုတော်မရှိဘူးဆိုတော့မာကုအခန်းကြီးမဿဲအခန်းကြီး6အငယ်19ကိုခဏလေးစာကြည့်ကြရအောင်တန်ချေပိုးရဖြက်စီး၍တကိုးထွေးပေါက်ခိုးယူရာမြေကြီးပေါ်မှာဘန္နာကိုမစီးဘူးကြနဲ့သဘောပေါက်လားမသိဒီမှာတစ်ချက်ရှိပြန်တာတန်ကြီးပိုးရဖြက်စီး၍တကိုးထွင်းပေါက်ခိုးယူရာမြေကြီးပေါ်မှာဘန္နာကိုမစီးဘူးနဲ့မြေကြီးဘန္နာကိုမစီးဘူးနဲ့ဆိုတော့အခုနာကကျွန်တော်ပြောတဲ့ဘန္နာဘာဘန္နာအခုဒီမှာပြောလာတဲ့ဘန္နာဘာဘန္နာမြေကြီးဘန္နာနဲ့ကောင်းကင်ဘန္နာနှစ်ခုကျွန်တော်တို့တွေ့ရပြီခုဟုတ်ပြီလားမြေကြီးဘန္နာဆိုတော့ကောင်းကင်ဘန္နာဆိုတာရှိတယ်လို့မြေကြီးဘန္နာဆိုတာရှိတယ်ဆိုတော့လူတွေတော်တော်များစိတ်ဝင်စားတာပါလေမြေကြီးဘန္နာဟုတ်တယ်နော်မြေကြီးဘန္နာကိုစိတ်ဝင်စားမြေကြီးပေါ်မှာဘန္နာကိုမစီးဘူးနဲ့ဆိုတော့ရလိုက်စားလိုက်ကုန်လိုက်ပေါ့အဲ့လိုလားဘုရားသခင်ရဲ့အဲ့လိုကြတော့နောက်ကျမ်းပိုက်တည်းပြန်လာပြီ management မတက်တဲ့သူလေဘုရားသခင်ကဟာလားအခွက်50အခွက်20အခွက်30ကိစ္စမှာဒုက္ခတွေ့ပြောင်းအဲ့အဖွဲ့ရလားဆိုဘယ်လိုလုပ်မှာလဲမြေကြီးမှာဘန္နာကိုမစီးဘူးကြနဲ့တဲ့မစီးဘူးနဲ့ဆိုတော့မဆူဆောင်ခိုင်းတာပေါ့ဗျာဘန္နာကိုမစီးဘူးနဲ့မင်းဘာမလုံးနဲ့အဲ့လိုပြောချင်တာလားမဟုတ်ဘူးညီကိုမောင်မတော့အဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဆက်သွားတန်ချေပိုးရမဖြက်စီး၍တကိုးမထွင်းမဖောက်ခိုးမြူရာကောင်းကင်ဘုံနဲ့ဘန္နာကိုစီးဘူးကြပါကောင်းကင်ဘုံရဲ့ဘန္နာကိုစီးဘူးရမယ်တဲ့ဆိုတော့အတိတ်ပဲပါလေကောင်းကင်ရဲ့ဘန္နာကိုပဲမစီးဘူးတဲ့မြေကြီးဘန္နာကိုမစီးဘူးနဲ့တဲ့တင်းအတွက်ကောင်းကင်ဘန္နာပဲစီးဘူးတဲ့ဆိုတော့တင်းကကောင်းကင်ကိုဘလို့ဘန္နာယူသွားလို့ရမှာလဲကားနဲ့ယူသွားလို့ရလားတင်းရဲ့ဘန္နာလေးပတ်စံလေးဆူတော့တေသွားတဲ့အခါမှာပေါ့နော်အကောင့်ထဲမှာထည့်ပေးလိုက်လို့မရပါဘူးတင်းချိုင်းဆောင်အတွက်ဖြစ်သွားလိမ့်မယ်ကောင်းကင်ဘန္တာကိုစီးဘူးတဲ့အလေးပဲဘာလဲညီကိုမောင်မတော့ဒီနေ့ပြောမယ့်အရာကတင်ကောင်းကင်ဘန္တာကိုစီးဘူးရင်မြေကြီးဘန္တာတင်စီးဘူးစရာမလိုကျွန်တော်တို့ဖယားကနိုင်ငံတော်နဲ့ဖြောက်မှတ်ခြင်းကိုရှေးဥစွာရှာခိုင်းတဲ့ဖယားနောက်မှထိုးအရာကိုထပ်၍ပေးမယ်လို့ပြောတယ် Seek ye first the kingdom of God and his righteousness seek ye first you don't have to seek earthly treasure seek ye first the kingdom of God and his righteousness နိုင်ငံတော်ဖြောင့်မတ်ခြင်းရှေးစွာရှာနောက်မှထိုးရောက်ပေးမယ်သူ
ဖះပြောတဲ့စကားမင်းငါရှာခိုင်းတဲ့အရာကိုမင်းရှာတတ်ရင်လူတွေရှာနေတဲ့လောကသားတွေရှာနေတဲ့ဟာကိုငါပေးမယ်ပြန်ပြောမယ်တင်ရှာတာမားနေရင်တင် focus ကမားနေရင်တင် focus မားနေရင်လောကသားတွေလိုပဲတင်ရရှာလိမ့်မယ်လောကသားနဲ့ဖျားသားနဲ့မတူဘူးကိုယ့်ရဲ့ဖြစ်ချင်းမှောင်ကိုသိပြီးတော့မှကိုလုပ်ရမယ့်အလုပ်ကိုလုပ်တတ်ဖို့ဖျားလိုတော့ရှိတယ်ကိုမလုပ်ရမယ့်အရာတွေကိုရှောက်လုပ်နေတာကအချိန်ကုန်တယ်လူပင်မန်းတယ်နောက်ဆုံးရမယ့်အရာတစ်ခုပဲရှိတယ်ငါလူတို့ဒီပညာနယ်လို့ဆုံးရှုံးတယ်ဆိုတော့စကားတစ်ခုမဲ့တင်ရလိမ့်မယ်အဲ့လိုဖြစ်လို့မရအဲ့လိုဖြစ်လို့မရဆိုတော့ဒီမှာရှိတဲ့မိသားစုတွေအားလုံးကျွန်တော်ယုံကြည်တယ်ဒီ2026မှာ breakthrough ဖြစ်ကိုဖြစ်ရမယ်နိုင်ငံတော်နဲ့ဖြောင့်မချင်းဆိုတာကျမ်းပိုက်ကတော့တည်တယ်နိုင်ငံတော်ဖြောင့်ရှိဥစွာရှာနောက်မှထိုးရတော့ထပ်ရပေးမယ်အားလုံးတည်တယ်တို့တယ်အားလုံးတည်တယ်တို့အားလုံးတည်တယ်ဒါပေမဲ့သဘောမပေါက်တာပဲရှိတယ်ကျမ်းစာဆိုတာတည်ပြီးတော့သဘောမပေါက်မချင်းကိုယ့်အတွက်ဘာမင်္ဂလာမှမရှိဘူးကျမ်းပိုက်ကိုတည်လားတည်တယ်ကျမ်းပိုက်အလို့ရလားရတယ်အဲ့ဒီကျမ်းပိုက်ကိုသဘောမပေါက်ဘူးသဘောပေါက်သွားပြီဆိုရင်အဲ့ဒါ revelation ရသွားလို့ခေါ်တယ်ကျမ်းပိုက်ကိုသဘောသူ့ရဲ့ဆိုလိုရင်းကိုသဘောပေါက်သွားတာအဲ့ဒါဘာလို့ခေါ်လဲ revelation reveal ဖခင်တခင်တင်ကိုဖွင့်ပြလိုက်တာဒီငါဆိုလိုနေတဲ့အရာဒါဆိုတာဖွင့်ပြလိုက်အော်ကိုရောဆိုလိုတာဒါပါလား okay ဒါဆို okay ကျွန်တော်ဒါလုပ်ပြီနော်ဆိုတဲ့အတ္တတာဖြစ်သွားတယ် revelation line လူကလုပ်ကိုလုပ်တယ်မလုပ်ပဲမနေတော့တိပြီးတော့မလုပ်ဘူးဆိုတာ revelation မရသေးလို့တိပြီးတော့မလုပ်ဘူးဆိုတာ revelation မရသေးလို့ revelation ရသွားတဲ့လူကတိတဲ့နေရာမှာရက်သွားတာမဟုတ်ပဲနဲ့မလုပ်ပဲမနေနိုင်တော့တာဥမာဆိုပါစို့ဖယားနဲ့အချိန်ယူချင်းရဲ့ကောင်းကြီးမင်္ဂလာကဘယ်လောက်ကြီးလဲဆိုတာတင်သဘောမပေါက်သေးလို့ revelation မရသေးတဲ့အတွက်တင်ပြင်းတယ်ဖယားနဲ့ချိန်ယူရတာတင်သိတယ်ဖယားနဲ့အချိန်ယူရမယ်ဆိုတာတင်သိတယ်ဒါပေမဲ့ revelation မရသေးတဲ့အတွက်ကြောင့်တင်သိတယ်ဖယားနဲ့ချိန်ယူသိတယ်ဆရာဘာလို့ချိန်ယူရလဲအလုံးများလို့ကလေးကတစ်မျိုးဆရာရဲ့ယောက်ျားလည်းတစ်မျိုးယောက်ျားကြတော့လေအဲ့ဒီမိန်းမတစ်မျိုးအမျိုးစုံသောအကြောင်းအရာတွေနဲ့အချိန်ကုန်နေကြတကယ်တော့အဲ့ဒါတခြားကြောင့်မဟုတ်ဘူး revelation မရသေးလို့ revelation ရသွားတဲ့သူကမလုတ်ပါနဲ့ဆိုရင်တော့တားလို့မရတော့ revelation ဆိုတာဖယားဖွင့်ပြခြင်းရတဲ့အခါမှာဒါအဲ့ဒီဖွင့်ပြခြင်းကအရန်ရေးကြီးတယ်ကျွန်တော်တို့ပေါ်ရမှာဖွင့်ပြခြင်းကိုတကယ်စာငတ်တဲ့သူဖြစ်ဖို့လဲအရန်ရေးကြီးတယ်လို့ဖွင့်ပြခြင်းမရမချင်းလဲစောင့်မျှော်တတ်ဖို့အရန်ရေးကြီးတယ်ငါရှာခိုင်းတဲ့အရာကိုငါဦးစားပေးခိုင်းတဲ့အရာကိုဒီစကားလေးထပ်သုံးမယ်ငါဦးစားပေးခိုင်းတဲ့အရာကိုမင်းဦးစားပေးတတ်လိုက် Come on ငါဦးစားပေးခိုင်းတဲ့အရာကိုမင်းဦးစားပေးတတ်လိုက်မင်းအတွက်လိုလေသည်မရှိအောင်ငါတာဝန်ယူမယ်ဒီလိုလာပြီမတေးချမှတ်ထားစေချင်ငါဦးစားပေးခိုင်းတဲ့အရာကိုမင်းဦးစားပေးတတ်လိုက်လောကကြီးမှာပူပန်နေတဲ့အရာတွေအလုံးမင်းတို့ပူစရာမဟုတ်တော့ကျွန်တော်သိတဲ့လောက်လေးနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်သိတဲ့ဖခင်ကအယံကြွယ်ဝါပြီးတော့အယံပေးကမ်းတယ်အယံမဆာတယ်ဒါပေမဲ့သင်ရဲ့ပြဿနာဘာဖြစ်နေဆိုတော့မြေကြီးမှာမဖြစ်လို့ရင်ကောင်းကင်ဘုံဖြစ်လို့မရအောင်မြေကြီးမှာသင်ဆွဲကင်ထားတဲ့အခါမှာဘုရားသခင်ကလွတ်ချလို့မရဘူးဖြစ် You have to let go and let God
You have to let it go ဖခင်သခင်ကလွတ်ချဆိုတဲ့အရာတင်လွတ်ချလာရင်ဖခင်ပြင်ဆင်တဲ့အရာတင်ဆွဲကင်လို့ရတယ်ဘာဖြစ်လို့ဆိုတော့တင်မလွတ်ချတဲ့အခါမှာတင်လက်က available မဖြစ်တဲ့အခါမှာဖခင်ပေးတဲ့အရာတင်ကကင်ယူနိုင်တဲ့အစွမ်းမရှိဘူးဖြစ်နေတယ် You have to let it go then what receive it if you don't let it go how can you receive it You cannot. တင်စုပ်ယူလို့မရအောင်လက်ခံယူလို့မရနိုင်ဖခင်ဦးစားပေးခိုင်းတဲ့အရာကိုတင်ဦးစားပေးတတ်ရဲ့လားဖခင်ဦးစားပေးခိုင်းတဲ့အရာကိုတင်ဦးစားမပေးဘဲနဲ့ဖခင်ကိုချစ်တယ်လို့တင်ပြောနေတဲ့အရာကြီးဟုတ်ပါမလား No မဖြစ်နိုင်ကျန်ဆိုတော့တန်ကြီးပိုးရမဖြက်စီးတခိုးမထွင်းမဖောက်မခိုးမယူရကောင်းကင်ဘုံ၌ဘန္တာကိုစီးပူးကြလို့ပြောတဲ့အရာကောင်းကင်ရဲ့တကယ်ဘန္တာပါလေကောင်းကင်ရဲ့ဘန္တာကြီးပါလေဖခင်သခင်တန်ဖိုးထားဆုံးကဝိညာဉ်မြ Come onလူအတွက်ရွှေတွေငွေတွေကိုဒီမြေကြီးထဲမှာဖခင်ထည့်ပေးလိုက်တာမှန်ပေမဲ့မြေကြီးမှာရွှေတွေငွေတွေအကုန်ကြံခဲ့မှာဖခင်တန်ဖိုးအထားဆုံးအရာကြီးဖခင်ရဲ့တန်ဖိုးအရှိဆုံးအရာကစัจ java တစ်ခုလုံးကိုအစိုးရတော်ညာလဲမင်းရဲ့ဝိညာဉ်ဆုံးရှုံးရင်ဘာအကျိုးရှိမှာလဲဆိုဖခင်တန်ဖိုးထားတဲ့အရာကြီးပါလေစัจ java တစ်ခုလုံးထက်သူဖန်ဆင်းတဲ့ဝိညာဉ်ကိုသူကအရန်တန်ဖိုးထားတဲ့ဖခင်ဖြစ်နေတယ် Come on ဆိုကျွန်တော်ကြွယ်ဝချင်းဘယ်ရစလဲဆိုတော့ကျွန်တော်ဖခင်နဲ့အချိန်ယူနေနေဒီနေ့ဖခင်နဲ့မိသားဖွဲ့တဲ့အခါမှာဖခင်ဖွင့်ပြတဲ့ຢာတကွာမင်းဝိညာဉ်ကိုစတင်ပြီးတော့မှချစ်တဲ့နေ့နဲ့စပြီးတော့မင်းကောင်းကြီးစတာမဟုတ်ဘူးလားကျွန်တော်ဝိညာဉ်ကိုချစ်တာမဟုတ်ကိုယ့်ကိုချစ်နေတာအဲ့ဒါတင်းကိုဆင်းရဲစေတာအဲ့ဒါတင်းကို breakthrough မဖြစ်စေတာဝိညာဉ်တွေကိုတင်တကယ်ချစ်လာပြီဆိုရင်ဝိညာဉ်အမျက်ရဖို့တင်ပါလုပ်ရမလဲကျွန်တော် Australia နဲ့ပတ်သက်ပြီးတော့ Australia conference အတွက်ကျွန်တော်နဲ့စကားပြောတဲ့ခါမှာတခုပဲပြောတယ်ဝိညာဉ်အမျက်ရမယ်ဆိုရင်ကျွန်တော်အကုန်လုပ်မယ်လို့တရားလဲသွားဟောပေးရအောင်မယ်လိုအပ်တဲ့ငွေကြေးလဲပေးရမယ်ပေးမယ်ကွာလို့ဩစတြေးလျမဟုတ်ပါဘူးတခြားနေရာတွေပေးမယ်အဲ့ဒီဝိညာဉ်တစ်လုံးလွတ်မြောက်မယ်ဆိုရင်ဝိညာဉ်တစ်လုံးတကယ်ပဲဖခင်ကိုတကယ်ပဲနှစ်ဖူးတွေဒုတွေ့သွားမယ်ဆိုရင်ငါဖို့ခပေးရတာတန်တယ်သွားမယ်ငါဝိညာဉ်ကိုတင်ချစ်ပြီးတော့မှဝိညာဉ်တွေကိုမှတ်ထားညီကောင်မောင်တို့ဝိညာဉ်တွေလွတ်မြောက်ပြီးတော့မှကောင်းကင်နိုင်ငံကိုအဲ့ဒီဝိညာဉ်တွေကိုတင်ကနေပြီးတော့မှပို့ဆောင်ပေးတဲ့သူဖြစ်နေခြင်းဟာအဲ့ဒါကောင်းကင်ဘဏ္ဍာစုဆောင်းနေတဲ့သူဗျာဟိုမှာရောက်တဲ့အခါမှာတင့်ကိုသူများတွေလာပြီးတော့မှပွဲဖတ်လိုက်မယ်ကျွန်တော်အတွက်ဆရာဟဲ့လားလာပြီးတော့ဝင်ငှခဲ့တယ်လေဒါကြောင့်ကျွန်တော်အမြဲတမ်းပြောတယ်ဝိညာဉ်ရနဲ့ပတ်သက်လိုက်လုပ်ပေးမယ်လို့မပြောနဲ့ငါဖတ်တာငါလုံးမယ်မပူနဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီဝိညာဉ်တစ်လုံးတော့ငါအဖို့ခပေးကိုပေးရအဖို့ခမပေးဘဲနဲ့ကျွန်တော်မလုပ်ချင်ဘူးဒါထိုမိမပြုတ်လေသမျှထိုမိမအကြောင်းကိုလေအေဝံဂေလိဟောတဲ့အယယတိုင်းမှာထိုမိမအကြောင်းကိုပြောရမယ်ဒီမှာရှိတဲ့မိသားစုတွေအားလုံးကိုပတ်စံနေတော့ကိုမလောက်ဘူးလို့တင်စဉ်းစားနေဘာကြောင့်လဲတင်ဘလို့သုံးရမလဲပဲတင်စဉ်းစားနေတင်အတွက်ပဲတင်စဉ်းစားနေတင်ဝိညာဉ်တွေအတွက်တင်ဘယ်နှခေါက်စဉ်းစားဘူးလဲတနေ့အဲ့ဒီ
တဲ့ပတ်စံနဲ့ဘယ်လိုသုံးရမလဲဒါပဲထိုင်စဉ်းစားနေသင်ဘယ်တော့မှကြွယ်ဝလာမှာမဟုတ်ဘယ်တော့မှ breakthrough ဖြစ်လာမှာမဟုတ် no အဲ့ထဲကနေငါအထဲကနေဒီဝိညာဉ်တွေအတွက်ငါဘယ်လိုမျိုးငါပေးမလဲငါဘယ်လိုမျိုးစီချမလဲရှာတော့ပြောနိုင်မှာမရှိတာ no ရှိမှပေးရတာမဟုတ်ဘူးမရှိတဲ့အထဲကနေပေးမယ်လို့ဆုံးဖြတ်ချက်ချပြီးတော့အဲ့ဒီအရာကိုတကယ်ပေးဖို့ပြင်ဆင်တဲ့သူဖြစ်ဖို့အရေးကြီးတယ် breakthrough ဖြစ်ကိုဖြစ်ရမယ်ဖြစ်ကိုဖြစ်ရမယ်ကောင်းကင်ဘန္တာကောင်းကင်မှာဖျားသခင်အနှစ်သက်ဆုံးအရာကဝိညာဉ်ပဲဗျာဝိညာဉ်ထက်တန်မိုးကြီးတာဒီလောကမှာဘာမှမရှိဘူးဗျဒီတိုင်းပဲကောင်းကင်ဘုံမှာပဲဘုရားသခင်အလွန်တန်ဖိုးထားတဲ့အရာကလည်းဝိညာဉ်ပဲဆိုတော့ breakthrough ဖြစ်ချင်တယ်ဆိုရင်အမှုတော်ဆောင်တွေမိသားစုတွေအားလုံးတင်ဝိညာဉ်ရိတ်သိမ်းပွဲကြီးထဲမှာတင်ဘလို့ပါဝင်မလဲဆိုတာတင်စဉ်းစားတော့ဝိညာဉ်နဲ့လွတ်မြောက်မယ်ဆိုအဲ့ဒီထဲမှာတင်မျိုးစေ့ချဖို့တင်စဉ်းစားတော့Come on ဘယ်နေရာမှာလဲဆိုတာတင့်ဖတ်တာဖရားနဲ့မေးတင်သုံးဖို့မစဉ်းစားနဲ့မျိုးစိတ်ချဖို့စဉ်းစားအဲ့ဒါဆိုတင်ကြွယ်ဝခြင်းတင်းရဲ့နောက်ကိုလိုက်လာလိမ့်မယ်အဲ့ကြွယ်ဝခြင်းရိုးတကြွယ်ဝခြင်းဘာလဲသမုတ်တရားရဲ့ကြွယ်ဝခြင်းကတင်းနောက်ကိုပြန်ကိုလိုက်လာလိမ့်မယ်ဘာလို့လဲတင်ဝိညာဉ်ကိုချစ်တတ်သွားပြီဆိုရင်ဝိညာဉ်တွေအတွက်တင်ကပေးတဲ့သူတယောက်ဖြစ်လာပြီဆိုရင်ဖျားပြီးသွားပြီကျွန်တော်ပါစတာဖော်နိုဗစ်စာပြီးကြလားဖိလစ်ပင်းမှာတဲ့လူသိန်းနဲ့ချီလုံးမဲ့ပွဲရှိတယ်တဲ့အဲ့ဒီပွဲမှာမင်းကိုလည်းခေါ်ဖိတ်ရှင်နေတဲ့ခေါ်ဖိတ်တာမခေါ်ဖိတ်တာငါစိတ်ဝင်စားဘူးလို့ဒါပေမဲ့အဲ့ဒီပွဲတော့ငါမျိုးစိတ်ချမယ်လို့အခုဒီဇူလိုင်လ4ရက်နေ့မှာလုံးမဲ့ပွဲမှာလည်းမျိုးစိတ်ချမယ်ကျွန်တော်ဘာဖြစ်လို့လဲချမ်းသူ့ဘာသာသူကျွယ်ဝပြီးသားသူ့ဘာသာပေးနိုင်ပြီးသားdrone ဒီ drone ယေရှု drone နဲ့လေညဘက်မှာလေပင်လယ်ကမ်းခြေမှာယေရှုရဲ့ပုံဖော်မယ် drone နဲ့အဲ့ဒီကောင်သိမ့်နဲ့ချီတန်းနာကတ်တယ်အဲ့ကောင်ပုံဖော်မှာဘာလို့ပုံဖော်တာလဲဆိုတော့ယေရှုရဲ့နာမကြီးမြတ်ဖို့ရန်တော့ဒါနဲ့ပုံဖော်မှာဖြစ်တယ် drone နဲ့ပုံဖော်မယ်အဲ့ဒါကြီးပဲဒါလေး drone ကမိနစ်ပိုင်းလေးဆိုပြီးသွားမယ်ကိစ္စကြီးရောဘာဖြစ်လို့သိမ့်ကြီးကနာတန်းနာကတ်တဲ့ဟာကြီးပေးရတာလဲနာမတော်အတွက်သူ့ဖို့ခပေးတယ်ငါပေးတယ်တဲ့ချက်မှပြောတယ် Dave ငါပေးတယ်တဲ့ငါပါမယ်လို့ချက်အားပြီးတယ်ငါတရားဟောရသည်ဖြစ်စေမဟောသည်ဖြစ်ငါစိတ်ဝင်စားအောင်အရေးကြီးတာအဲ့ဒီမှာရှိတဲ့ဝိညာဉ်တွေလွတ်မြောက်ဖို့ရန်အတွက်ငါအနောက်ကနေဆူတောင်းပေးမယ်မင်းဟောဆူတောင်းပေးမယ်ဆိုတော့ဗဇက်ကပဲငါမလုပ်ချင်ဘူးငါပါဇက်လေးပဲကောင်းကြီးမခါစားချင်မချင်ဘူးပါဇက်ပဲငါကောင်းကြီးမခါစားချင်ဘူးငါငွေကြေးပါဝင်မယ်ကုန်ချမှာအများကြီးပဲမေယာကိုယ်တိုင်လာတက်မဲ့ပွဲဆိုတဲ့အတွက်ကြောင့်အများကြီးကုန်ကြတော့မယ်ဖတ်တရားမေယာကိုယ်တိုင်မြို့တော်ဝန်ကိုယ်တိုင်လာပြီးတော့ speech လာပေးမယ်ပွဲဖြစ်တဲ့အတွက်ကြောင့်တော်တော်လေးကြီးကြီးမှဖြစ်တယ်တော်တော်လေးပြင်ဆင်ရမယ်ပြန်တာမရှိဘူးရတယ်အပြီးတယ်ဟေးကဘာမှာဘာတွေလုပ်နေလဲတင်တို့စဉ်းစားလေကဘာမှာငါဘယ်သူ့မျိုးစိတ်ချမလဲစဉ်းစားတင်ရက်ကွက်ဆင်းလောက်နဲ့တင်လောကမှာမနေနဲ့အဲ့ပုံစံဖော်မှာအဲ့ဒါ drone နဲ့ဖော်သွားတာအဲ့ဒါတန်းနာကတ်တယ်လွဲမြင်တွေ့ရမယ်ယေရှုကငါတို့တော်လဝကတ်တယ်မှာအသေးခံခဲ့တယ်အဲ့ဒီအကြောင်းကိုဟောရမှာကျွန်တော်အဲ့ဒီယေရှုကလဝကတ်အသေးခံတာမင်းတို့တော့ငါတို့တော့အသေးခံတာဖြစ်တယ်ဘာလို့အသေးခံတာလဲငါတို့ရဲ့အပြစ်ကြွေးတွေတော့အဲ့တော့ငါပါမယ်
ပါမယ်ရှင်မချင်းပွဲတော်လုပ်ခဲ့တယ်အဲ့ဒီရှင်မချင်းပွဲတော်မှာလွတ်မြောက်တဲ့သူတွေအများကြီးပဲတင်ဘလောက်ပါဝင်ခဲ့လဲဆရာပါဝင်ခဲ့တယ်တိတ်နဲ့ရှိပြီးတော့အဲ့ဒါဆရာအတွက်ကောင်းကြီးတင်ပါဝင်ခဲ့လားတင်ကောင်းကြီးရှိတယ်ဘယ်မှာငါဘယ်အချိန်မှာဘယ်လိုပါဝင်ရမဆိုတဲ့ဟာနဲ့အများအားပြင်ဆင်ထားဖို့အင်မတန်အရေးကြီးတယ်ဒါဆရာဒေးဗစ်လာလုပ်တဲ့ပွဲဒေးဗစ်လာလုပ်တဲ့ပွဲမဟုတ်ဘူးဒေးဗစ်လာလုပ်တဲ့ပွဲမဟုတ်အဲ့ဒါတမိုင်းမှတ်ထားညီကောင်မောင်မတို့ဖယားသခင်လုပ်နေတဲ့ဇေချာနာတော်ဖယားလုပ်နေတဲ့ထာဝရအစီအစဉ်ထဲမှာထာဝရကာလနဲ့ဆိုင်တဲ့အစီအစဉ်ထဲမှာဖယားလုံတဲ့အစီအစဉ်ကသင်ဝင်တောင်းသင်ကြိုးစားသင်ဝင်တောင်းပြင်ဆင်သင်ဝင်တတ်တဲ့အတ္တပြောပါနာဖို့အင်မတန်ရေးကြီးတယ်ထာဝရကာလနဲ့ဆိုင်တဲ့ဖယားအကြံအစီထဲမှာသင်ဝင်တတ်သွားရင်သင်ဘာသာဘလောက်အမင်္ဂလာဖြစ်ပါစေမင်္ဂလာဖြစ်ရတဲ့အခွင့်ကိုဖျားခင်ပြင်ဆင်ပေးတယ်ဥမာရုသဆိုတာထာဝရကာလနဲ့ဘာမဆိုင်ဘူးလောကနဲ့ဆိုင်တာလောကဘာလဲသူကဘာလို့မျိုးမောဘဆိုတာကတကယ်ကိုကွာကျင့်ချင်းခါတဲ့အမျိုးကွာဒါပေမဲ့ထာဝရကာလနဲ့ဆိုင်တဲ့အရာတွေမှာသူပါဝင်သွားတယ်ဖယားသခင်က plan ရဲ့ကြီးဆွဲထားတယ်အဲ့ဒီ plan ထဲမှာတင်ပါတတ်ဖို့အရေးကြီးတယ်ဒီ South Asia ရဲ့ movement ထဲမှာတင်ပါတတ်ဖို့အင်မတန်အရေးကြီးတယ်ဘာကြောင့်လဲဆရာဘာလို့ဒီမှာ2021ထောင်ထဲကပြန်ထွက်လာပြီးရတယ်ဆရာမအားမနေဆရာဘာလို့ဒီပြန်လာထင်လို့လဲအာဖရိကနိုးထားမှုပြီးသွားရင်ဖယားကနိုးထားမှုဝိတ်ကြီးရောက်လာမှအာရှဆိုတာဖယားကဆရာပေါ်ပြတဲ့ခါမှာဆရာပြန်လာလုပ်တယ်လေအခုဒီအာရှရဲ့တော့ဖယားကဆရာနဲ့ချက်မှုပေးတွဲလိုက်တယ်ဒီအာရှရဲ့တော့ဒီထိုင်းနိုင်ငံဘက်ကိုလာမယ်ဆိုရင်ဆရာတို့နှစ်ယောက်ကိုဖြတ်ပြီးတော့သွားလို့မရဘူးဒါလာဦးတိုင်မရတယ် whyဖယားနဲ့ပတ်သက်လိုက်တို့ကကုန်ခံမှုဝင်မလေးတဲ့ကောင်တွေဖြစ်နေလို့ What about you guys ကျွန်တော်မေးရှင်နဲ့မေးကွာကျွန်တော်တို့တော့ရှေ့မှာပြင်းနေပြီတင်းတို့မလိုက်လာဘူးလားငါတို့ကတော့ဒီမှာပါဝင်မယ်ဆိုတဲ့နှလုံးသားနဲ့တင်းစတင်ပြီးတော့မှဖယားသခင်မျက်ပေါက်တော်တဲ့တိုးဝင်ပြီးတော့မှဟိုတော့မပါဝင်နဲ့ကောင်းကြီးခံစားခြင်းလို့မပါဝင်နဲ့ထာဝရကာလအတွက်တင်းပါဝင်တဲ့သူဖြစ်အောင်ပြောချင်ထာဝရကာလကျွန်တော်သိအတမ်းမကြောက်ပြောကြအောင်ထာဝရကာလနဲ့ဆိုင်နေရှောလို့ပြောတယ်ကျွန်တော်မိတ်ဆွေတယောက်ဗျာ तू ကတကယ်အိမ်အကြီးနဲ့နေတယ်ဇိမ်ခံနေတယ်ဗျာကားကောင်းစားတွေရှိတယ်ဗျာဆိုတော့သူများတို့ဝေဖန်တယ်ဒီလူကကားကောင်းစားရှိတယ်ဘာညာဇိမ်ခံနေတယ်ဘာညာအမျိုးစုံပြောတယ်ညီကိုမောင်မတော်ဒါပေမဲ့အဲ့လူစီကျွန်တော်အနာသွားကတ်တဲ့ခါမှာ तू နေတာတော့နဲသေးတယ်ဘာလို့ကျွန်တော်တွေ့ချင်းမှာပဲချက်ရေးပေးတယ်9000မြန်မာ9000မဟုတ်ဘူးဒေါ်လာ9000ကျွန်တော်ပေးလို့ပြောတာမဟုတ်သူ့ရဲ့ lifestyle နဲ့သူနေတဲ့အရာကြီးကဘာလို့သူ့ရဲ့နှလုံးသားကြီးကကျွယ်ဝနေတာဘာလို့မင်းလုပ်နေတဲ့အရာတွေငါမြင်တယ်မင်းသွားတဲ့အရာတွေမြင်တယ်ကျွန်တော်ဘရာဇီးသွားတာကျွန်တော်4000လောက်ကုန်တယ်4000ကျော်တယ်ဘရာဇီးသွားတဲ့ခီးစဉ်ကျွန်တော်4000ကျော်ကုန်တယ်ကျွန်တော်အမေရိကသွားခဲ့တဲ့ခီးစဉ်ကျွန်တော်တောင်းကြီးကနန်းကုန်လို့ပြန်လာတယ်ဘာလို့လဲဒီမှာလိုက်ခဲ့တဲ့အမှုတော်ဆောင်တွေလူဖြူတွေအကုန်လုံးလိုက်အဲ့ဒီလူဖြူတွေကျွန်တော်တော့တောက်လျှောက်လိုက်တယ်အဲ့ဒီအရာတွေအားလုံးကကျွန်တော်တို့ love gift တွေအကုန်ပြန်ပေးတာခီးစဉ်တောက်လျှောက်ကျွန်တော်အကုန်ပေးတာတို့တွေကိုပေးလို့ပြောတာမဟုတ်ပဲနဲ့ကျွန်တော်ပေးကမ်းချင်ကျွန်တော်တို့ကောင်းကြီးတွေပြန်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ပေးကမ်းတဲ့လူမှုရေးရပေးကမ်းတာမဟုတ်ပဲနဲ့ထာဝရ plan ထဲမှာထာဝရကာလနဲ့ဆိုင်တဲ့အကြံစီထဲမှာငါတို့လုံနေတဲ့အတွက်ကြောင့်အဲ့ဒီအကြံစီပြည့်စုံဖို့ရန်တော့အဲ့ဒီအကြံစီဖယားရဲ့အကြံစီတော့ပြည့်စုံဖို့ရန်တော့ဘယ်နေရာကနေငါမျိုးစေ့ချမလဲသင်ချတဲ့နေရာမှာမားစေနဲ့တည်ငါတော့တင်မျိုးစေ့သွားမချနဲ့သင်တို့ပတ်စံရချင်လို့တော့မှခဏလေးပတ်စံရချင်လို့တော့မှသူများ trading ထဲမှာပတ်စံသွားထည့်ပြီးတော့မှပတ်စံတွေကုန်သွားသေးတယ်မဟုတ်ဘူးလားဘာဆရာပြစ်တင်တာမဟုတ်ဘူးဒီဖျားเจ้าဖွဲ့လဲတော်တော်ပါသွားတယ်မလားပြန်မမျောနဲ့
မမျော်နဲ့လို့ပြောနေတယ်โอเคဘာမှမမျော်တော့နဲ့ပြီးပြီခင်ဗျာအခုစလို့တော့ breakthrough ပြန်လုပ်ဖို့ဖျားနဲ့ပတ်သက်တော့တွန်းဆုပ်နဲ့တသက်လုံးဆုထားတဲ့ဟာဟိုကရှောက်ထည့်ဒီမှာရှောက်ထည့်ပြီးတော့ပါသွားအောင် why ခင်ဗျာထည့်ရမယ့်နေရာမှာမထည့်လို့ပေါ့ဟမ်ပြက်ဆရာရဆုတယ်ပြောမယ်မဆိုးဘူးရစေချင်တာဟိုခဏအတွက်တော့ဆုဆာထဲ့တယ်ပြီးရင်ပြောလိုက်သေးတယ်ဒါတွေရရင်ဖျားအတွက်ပါတယ်ရှောက်ပြောမနေနဲ့အရင်ကဖျားအတွက်ရင်ပေးဒီနေ့အစတော့တင်ဆုတောင်းတော့ဘုရားခင်လက်ထဲမှာပတ်စံထည့်ပေးလိမ့်မယ်အာမင်လှုပ်ဆမ်းပါကွယ်ဘလို့ထည့်ပေးမှလဲစဉ်းစားတဲ့ဖွဲ့ရှိတယ်ဖျားခင်ကောင်းကြီးမင်္ဂလာကခေါင်းမိချုံပြီးတော့လာတာတင်မြင်ရမယ့်ပုံစံနဲ့လာမယ်ထင်လို့လားတင်ထင်ထားတဲ့ပုံစံနဲ့လာတာမဟုတ်ဘူးဘုရားခင်လုံမယ်ဆိုလုံမယ်ထားပဲယုံကြည်တဲ့သူအာမင်ထူအောင်မလေးဖျားလုံမယ်ဆိုတော့မှမယုံရဲတဲ့ဖွဲ့ရှိသေးတယ်စဉ်းစားနဲ့ပေတီးခေါက်ချင်ဘလို့လုံးရှောက်မစဉ်းစားနဲ့ဖျားလုံတဲ့အရာကတင်မသိနိုင်ဘူးအာမင်ဖျားခင်သင်ကိုအမျိုးသောနီးနဲ့တကားဖွင့်ပြီးတော့ကောင်းကြီးပေးနိုင်တယ်ဆိုတာကိုယုံကြည်ရတဲ့သူတွေဖြစ်ပါစေအာမင်ဟာလေလုယာငါပိတ်တဲ့တကားဘယ်သူမှဖွင့်လို့မရအောင်ငါဖွင့်တဲ့တကားကိုလည်းဘယ်သူမှပိတ်လို့မရဘူးတဲ့ဖျားခင်သင်ကိုမဆမယ်ဆိုမဆမယ်တခုတော့ရှိတယ်သင်ရဲ့ဦးစားပေးတာမနေတဲ့ရွေ့အကျွေးရဖို့ကြောင်းမဲ့ထိုင်စဉ်းစားမနေနဲ့ forget it man ငါ့ဘာသူဘာပေးအဲ့လိုပြန်ပေးတော့ငါအဆင်ပြေမှာပါဟုတ်တယ်ယေရှုနာမနဲ့ပြန်ပေးပါစေမပေးဘူးသူများတရားအကျွေးရမဲ့စီကနေမျောလင့်စရာအကြောင်းမရှိဘူးမျောလင့်ရမှာဖျားစီရပဲ come on တင်မချမှာဆိုလို့ဘာလဲဖျားစီရပဲဒီလောက်ကျမ်းပိုက်တွေလည်းအလွတ်ရပြီဒါပေမဲ့တကယ်တမ်းတည်ရရှင်ဆိုအဲ့ဒီကျမ်းပိုက်ကမပေါ်လာတော့ဘူးငါ့ကိုမဆာချင်းအကြောင်းဒီအမှန်ရှောက်မလို့နဲ့ဖတ်စာရွတ်မယ်1 2 3ငါ့ကိုမဆာချင်းအကြောင်းဒီပေါ်ထွက်ရသောတောင်ရိုးတော့ဘာဖြစ်လဲငါမျိုးရှိဒါပေမဲ့ဘာဖြစ်လဲကောင်းကင်နဲ့မြေကြီးကိုဖန်ဆင်းသောထာဝရဘုရားထံတော်မှာပဲမဆာချင်းအကြောင်းကပေါ်ထွက်တယ်တကယ်မဆာချင်းဘယ်ပဲလာလဲဟမ်ဘယ်ရလဲကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဘုရားဆရာပဲလာတယ်ဆိုတော့ဘယ်သူဆရာမျောရမှာလဲအကျွေးပြပေးမဲ့သူဆရာမျောရတာလားသူလည်းသူ့ဟာနဲ့သူမပေးနိုင်တော့သူ့ဟာနဲ့သူရွာလဲနေပြီ come on မမျောတော့နဲ့ဖျားကြောင်ထဲမှာလည်းတယောက်နဲ့တယောက်အကျွေးကြောင်မျက်နှာမကြည့်နိုင်လည်းမဖြစ်စင်နဲ့မဆရာယူထားပြောင်းပေးဦးအယုတ်ပြုလို့မရနိုင်ဘူးဖြစ်နေသူရုပ်ကိုမြင်နိုင် come on forget it ပြောလိုက် forget it ဖြားကြောင်လာတော့ခင်ဗျားချင်းအောင်ထားတာဘာထိပ်ပဲမှမရှိဘူးလွတ်ချလိုက် let go and let God တင်လွတ်ချလိုက်ဖခင်ရဲ့မဆာခြင်းအသစ်တွေတင်မြင်တွေ့ရလိမ့်မယ်ပြောလိုက်အမှုသစ်တွေငါသစ်ဘာလဲအမှုသစ်တောင်မှရဲမပြောရပြောအမှုသစ်တွေအမှုသစ်တွေတင်မြင်တွေ့ရမယ်လို့ယုံကြည်တဲ့သူအာမင်ထူရအောင်ဘယ်မှလဲ musician တွေပြန်လာလေဝီလျံကရိုက်တော့ပဲလေပေါ့နင်း drum တန်ဘုံအဲ့လိုကြားရှင်တယ်လေငါသားနင်းလည်းအရင်ချောလာနဲ့နင်းပါလဲနင်းမနာကြည့်ရလားနင်းရိုက်ခံမယ်နဲ့ hallelujah ရကြပါသလား online အဖွဲ့တွေရတယ်နော်ရတယ်ဆိုရင်နှလုံးသားလေးတွေတက်လာတော့မြင်ချင်တယ်အဲ့နှလုံးသားအသက်လေးကနှလုံးသားလားအော်ဒါအသေးလားဒါနှလုံးမဟုတ်လားအသေးနှလုံးလားအော်အသေးနှလုံးလေးတွေမြင်ချင်တယ်ဟုတ်ပြီအခုမှအသေးလုံးပြန်ရှာတဲ့အဖွဲ့တွေရှိတယ်အသေးလုံးနဲ့အောက်မှာရှာပြီး
Okay. တခါမှအသေးနှလုံးမတင်ဘူးတော့ blessing game တော့အရန်တော်တယ်ချက်ချင်းတင်ပလိုက်တာငါသမီးဟာပြန်အောင်ကြောက်သွားဗျာအဖွဲတွေဟိုမှာဇက်ရဲ့အဖေနဲ့အမေရှာနေတယ်ဇက်ဖေနဲ့အမေရှာနေတယ်အသေးနှလုံးသူတို့အချင်းချင်းအသေးနှလုံးချင်းကတ်တော့သူတို့အသေးနှလုံးမပေးတတ်တော့သူကရှာမတွေ့တော့သူလှုပ်လိုက်တယ်ဇက်အမေကသူလှုပ်လိုက်တယ် very good ဖျားသခင်တကားဖွင့်ပေးဘယ်သူမှပိတ်လို့မရအောင် hallelujah ဘယ်ရမလဲထိုင်မစင်စားနဲ့ငါဖျားခင်တော့ငါဘလို့ပါဝင်မယ်ကပ်အာမင်မကြောက်ကြည့်ဟာကွာဘာဖြစ်နေလဲအိမ်ငိုင်းနေကြလားဒီဖွဲ့တွေငါဘယ်ရမလဲဆိုတော့ထိုင်မစင်စားနဲ့ဘုရားသခင်ကောင်းကြီးကခေါင်းမိချုပ်ပြီးတော့လာတာဟာလေလုယာတင်မြင်ရတဲ့နယ်ပယ်ကလာတာမဟုတ်တင်ထင်ထားတဲ့နယ်ပယ်ကလည်းလာတာမဟုတ်တင်မထင်ထားတဲ့နယ်ပယ်ကနေဘုရားခင်တကားဖွင့်ပေးပြီးတော့စီးဆင်းစေလိမ့်မယ်ယုံကြည်တဲ့သူအာမင်ဆုရသိမ့်ပိုက်မယ်ပြောသိမ့်ပိုက်မယ်ဝူးသိမ့်ပိုက်မယ်ဒါပဲအရေးကြီးတာအာမင်ဘယ်ရလာတာလဲတင်ရမဆာချင်းဘယ်ရလဲအမေရိကလားကနေဒါလားဩစတြေးလျလား no ဘယ်ရလဲကောင်းကင်မြေကြီးကိုဖန်ဆင်းတဲ့ဘုရားထံတော်ကငါ့ကိုမဆာချင်းကြောင့်ပေါ်ထွက်စေတယ်ဟာလေလုယာဘုရားခင်စတင်ဖွင့်ပြီဆိုရင်တင်သိမ်းလို့တော့မှမကုန်နိုင်တော့တဲ့မင်္ဂလာတွေလာလိမ့်မယ်အဲ့ဒါမှတစ်ခုပဲရှိတယ်တင်ဘသူတို့အသက်ရှင်လာလဲတင်ဘသူတို့အသက်ရှင်လာလဲတင်ဘသူတို့တင်းရဲ့ငွေရေးချေတဲ့တင်းရဲ့ပိုင်ဆိုင်မှုတွေအားလုံးကျွန်တော်မကြသေးမြတ်တွေ့လိုက်တယ်ဆရာဂျင်မီခေါဆန်လေမီချီနာဖုကော့စ်ပါလေဆရာဂျင်မီခေါဆန်လေဒီနေ့ပဲဆရာသတင်းကြားတယ်သူ့အိမ်ကိုတဲ့ဖျားခင်ဖော်ပြလို့သူတို့ဇနီးမောင်နဲ့နှစ်ယောက်တိုင်မင်းနေငါတို့ဖျားအကောင်းဆုံးပေးရှင်တယ်ဘာပေးငါတို့တခါမှလည်းအများကြီးအကောင်းဆုံးငါပေးရှင်တယ်ဘာပေးရမှမသိဘူးဆိုတော့ဇနီးမောင်နဲ့နှစ်ယောက်တိုင်မလိုက်တာငါတို့နေတဲ့အိမ်ကိုပေးမယ်တဲ့ဈေးနှုန်းရဆိုတော့$5,000လောက်ရှိမယ်အဲ့တော့ပေးမယ်လို့ဆုံးဖြတ်လိုက်တယ်ဒီနေ့ပေးလိုက်ပြီတဲ့ come on amen လုံးနေနဲ့ငါလည်းဘာပေးရမလဲထားစဉ်းစားတော့ဘာပေးအောင်ရှိတယ်စဉ်းစားရဆရာဘာမှထွက်လာဘူးဆရာဘာကျွန်တော်ဘာပေးကြမရှိလို့နင်းနှလုံးသားရှိတယ် come on ဘာရှိလဲတင်းဆွဲလန်းရပါရလဲတင်းနှလုံးသားဆွဲလန်းနေရပါလဲဘာတဲ့အခန်းကြီး6အငယ်23တော့စီမေရှာလေဒီကိုလုံးမိုက်လေအာဟာအဲ့မတိုင်ခင်ပါလေးပြောလေကြည့်ရမျက်စိကကိုယ်စီမီဖြစ်ထို့ကြောင့်မျက်စိကြည့်လေဒီကိုလုံးလဲလေအဲ့ဒီအပေါ်မှာဘာပြောလဲမျက်စိကြောင်မပြောခင်ဘာပြောလဲအကြောင်းမူကားအကျေရ၌တင်တို့၏ဗန္နာရှိထိုရသို့တင်တို့၏စိတ်နှလုံးရောက်တယ်အာဟာပြီးတော့ဘာဆက်ပြောပြီလဲမျက်စိကကိုယ်စီမီဖြစ်ထို့ကြောင့်မျက်စိကြည့်လေဒီကိုလုံးလဲလေပြန်ဖတ်အပေါ်ကျောင်းကအကျေရ၌တင်တို့၏ဗန္နာရှိထိုရသို့တင်တို့၏စိတ်နှလုံးရောက်တယ်ဆက်ဖတ်မျက်စိကကိုယ်စီမီဖြစ်ထို့ကြောင့်မျက်စိကြည့်လေဒီကိုလုံးလဲလေဆက်သွားမျက်စိမေးရှက်တဲ့ဒီကိုလုံးမိုက်လေတင်၏အလင်းတော်ကမောင်မိုက်ဖြစ်နေထိုမိုက်သည်အလုံးမိုက်စွာတကားဆက်သွားအဘယ်သူမျှတခင်တို့အစ်စ်ကိုမခံနိုင်တခင်တို့ကိုမုန်းတဲ့သူကိုချစ်စီတ
တခင်တူကိုမိခိုရဲ့တူကိုမခတ်မညာပြုသည် သင်တို့သည်ဖျားသခင်အစေကို၎င်းလောကီစည်းစိမ်အစေကို၎င်းမခံနိုင်ကြ ဆက်လာပြီညလားစီးစိမ်အကြောင်းဘာနာအကြောင်းစီးစိမ်အကြောင်းပြောနေတဲ့ခလဲမှာမျက်စိအကြောင်းတစ်ခါတည်းဝင်လာတယ်ပြီးတော့စီးစိမ်အကြောင်းပြန်သွားတယ်ဘလို့ကွာနေလဲပြတ်ဖတ်အစားနေပြတ်ဖတ်စကွာနေဖတ်ငါသား တန်ကြီးပိုးရဖြက်စီရဲ့တကိုးထွေးပေါက်ခိုးယူရငယ်ကြီးပေါ်မှာဘာနာကိုမစီဘူးချတယ်တန်ကြီးပိုးရမဖြက်စီရဲ့တကိုးမထွေးမပေါက်ခိုးမယူရကောင်းကင်ဘုံ၌ဘာနာကိုစီဘူးချလော ဘာပြောချင်တဲ့ညီကောင်မောင်မတို့ဒီလောကမှာအကုန်ချမ်းသာခဲ့ရမှာအကုန်ချမ်းသာခဲ့ရမှာဘာတစ်ခုမှယူသွားလို့မရအောင်ယူသွားလို့ရတာတစ်ခုပဲရှိတယ်ကျွန်တော်တို့ပို့လို့ရတဲ့တစ်ခုပဲရှိတယ်လူတွေထာဝရတက်ကိုရသွားပြီဆိုရင်ပွဲသိမ်းတယ်ဟာလေလုယာအာမင်ထာဝရကာလပါသွားမယ့်အရာကဘာလဲဝိညာဉ်ပဲဖျားတံပိုးထားစွာလည်းပါလဲဝိညာဉ်ပဲအဲ့ဒီဝိညာဉ်တွေဖျားခင်လုံးဝမပြတ်စည်းစေခြင်းဘူးအဲ့ဒီပြတ်စည်းမှကြောက်လို့သူငိုကြွေးနေတယ်ပြတ်စည်းမှကြောက်နေတယ်ဖျားကအဲ့ဒီဝိညာဉ်အတွက်တင်ရောငိုကြွေးတတ်ပြီလားတင်ဘယ်လောက်ထိဖိုးခါပေးပြီလဲကိုမလုံနိုင်တော့မှကိုပါဝင်ရမယ်မဟုတ်ဘူးလားကိုပေးရမယ်မဟုတ်ဘူးလားကိုစက္ကရမယ်မဟုတ်ဘူးလားဘယ်ကန်တာနေတင်အဲ့ဒီထာဝရကာလနဲ့ဆိုင်တဲ့အကြံစီထဲမှာတင်ပါဝင်မလဲကျွန်တော်ရဲ့တတ်တာပါဝင်မယ်ကျွန်တော်တတ်တာပဲမပါဝင်နဲ့ကျွန်တော်ငွေကြေးပါကုန်ပါဝင်သင်ရှင်းမြတ်ရဘာကြောင့်လဲအချင်းအရက်၌သင်ရဲ့ဘာနာရှိတယ်ထို့ရက်၌သင်တို့စိတ်နှလုံးကရောက်တတ်တယ်သင်ဖရာသခင်အတွက်သင်တကယ်နှလုံးသားတကယ်ရှိလားအဲ့ဒီဝိညာဉ်တွေအတွက်ဖရာတန်ဖိုးထားဆုံးအရာကဝိညာဉ်ဖရာတန်ဖိုးထားတဲ့ရောက်သင်တန်ဖိုးထားတတ်လာရင်ဖရာဦးစားပေးတဲ့ရောက်သင်ဦးစားပေးတတ်လာရင်ပွဲသိမ်းတယ်နိုင်ငံတော်ဖြောင့်မခြင်းရှိစွာရှာနောက်မှထိုးအရာထပ်ရပေးမယ်ဒီနေ့အစဗရမစတင်တော့မှမျက်စိပွင့်ပါစေထိုးရတဲ့တင်တို့စိတ်လုံးရောက်တိုက်ဆက်သွားမျက်စိကကိုယ်စီမီဖြစ် မျက်စိကကိုယ်စီမီဖြစ်ထို့ကြောင့်မျက်စိကြည်လင်လေဘယ်မျက်စိကိုပြောနာလဲဝိညာဉ်မျက်စိမင်းမြင်တတ်ပါစေဘုရားပြောနေပြီမြင်တတ်ပါစေမင်းဘုရားဘာလုပ်ခိုင်းတာလဲမြင်တတ်ပါစေထာဝရကာလနဲ့ဆိုင်တဲ့အကြံစီထဲမှာငါပါမယ်ဒီနေရာစပါတော့မှာငါရဲ့ခန္ဓာငါရဲ့လူကိုယ်တိုင်ပဲပါတာမဟုတ်ဘူးငွေလည်းပါမယ်အချိန်လည်းပါမယ်အကုန်ပါမယ်အဲ့နှလုံးသားတင်တကယ်ရှိလာရင်တင်သားစင်မြေစားအတွက်တင်အကောင်းဆုံးလမ်းကိုပြင်ဆင်နေပြီဆရာအမခံရတယ်ဆရာကရလဲပေးဖို့ပဲရှိတယ်ဖះပေးတယ်ဖះပြန်ပေးတယ်ပေးတယ်ပြန်ပေးတယ်ပေးတယ်ပြန်ပေးတယ်ဘာကြောင့်လဲလောကမှာအသက်ရှင်တာဘာအတွက်လဲဖះအတွက်မှမဟုတ်ရင်ဒီထာဝရကာလအတွက်ပဲမဟုတ်ရင်ဘာအတွက်ရှိမှာလဲဟမ်ကိုသားသမီးတွေလည်းကိုတည်သွားပြီးရင်ကိုမေ့မှာပဲခဏကိုကိုမနေ့ပါငိုကြွေးမယ်တလနှစ်လနှစ်ပတ်သုံးပတ်လေးပတ်ငါးပတ်ငိုကြွေးပြီးသူတို့ဘဝသူတို့ပြန်ရှောက်အောင်ပါပဲအချိန်လုံးကိုတော့ငိုကြွေးနေကြအချိန်မရှိဘူးသူတို့ဘဝသူတို့စားဖို့တောက်ဖို့ပြန်လုပ်အောင်ပါပဲတင်ဘသူတို့အသက်ရှင်တာလဲတင်တည်ထားတော့မယ်ဒီလောကမထွက်သွားခင်မှာအသက်ရှင်စေခဏလေးမှာတင်ဘသူတို့အသက်ရှင်မှာလဲကျွန်တော်ကတော့ဆုံးဖြတ်လိုက်တယ်ဒီနေ့မျက်မှောက်တော်ထဲမှာနေနေကိုရောတော့ပဲကျွန်တော်ရှိရှိသမျှရာအလုံးကိုရောတော့ဖြစ်စေပါမျက်စိမေ့ရှက်နေတကူလုံးမိုက်လိမ့်မယ်ဘုရားခင်တင်ကိုအလင်းပေးပါစေ
ခင်နှုတ်ဝစိတ်မခံပါနဲ့တင်ကိုရဖို့တင်မစင်စားနဲ့ဒါမဲ့နိုင်ငံတော်အတွက်ပေးဖို့စဉ်းစားရဖို့စဉ်းစားရင်ဘယ်တော့မရဘူးပေးဖို့စဉ်းစားရင်ဖျားခင်ပေးလိမ့်မယ်အဲ့စကားမှတ်ထားရဖို့စဉ်းစားရင်ဘယ်တော့မရဘူးပေးဖို့စဉ်းစားရင်ပေးဖို့ဖျားပေးလိမ့်မယ်ပေးဖို့စဉ်းစားရင်ဖျားပေးလိမ့်မယ်ပေးဖို့စဉ်းစားရင်ဖျားခင်ပေးလိမ့်မယ်ပေးဖို့စဉ်းစားရင်ဖျားခင်ပေးလိမ့်မယ်ဘယ်ရမလဲဘယ်ရမလဲရဖို့ထိုင်စဉ်းစားနေတင်ဘယ်တော့မှရစရာမရှိဘူးဘာလို့လဲမဆချင်းကဒီမြေရှိကလာတော့မဆချင်းကအထက်ကပဲလာတဲ့အတွက်ကြောင့်တင်းရဲ့အသက်တာထဲမှာအထက်အရာကိုဘာပြန်ပေးမလဲဒါကြောင့်ခေါ်လောက်တဲ့ခန်းကြီး3အငယ်1မှာဘာပြောလဲအားလုံးကြည့်အောင်ဘာပြောလဲရှေထာရာမစေတေယခပါထားမြောက်ကြသည်မှလည်းအထက်အရာတော့ကို come on အောက်အရာမဟုတ်အထက်အရာကိုရှာတင်ရှာတဲ့အရာကမြေကြီးအရာဖြစ်တယ်ဆိုရင် come on stop it ဒီနေ့စပြီးရက်လိုက်တော့တင်းရဲ့အသက်ရှင်ခြင်းဟာကောင်းငင်ရက်ကိုဆွဲလန်းပြီးတော့မှအထက်ရက်အတွက်အသက်ရှင်တော်တတ်တာဖြစ်ပါစေဝိညာဉ်တွေလွတ်မြောက်ဖို့ရန်အတွက်တင်ဘာတွေစတင်ပြင်ဆင်မလဲအဲ့ဒီဝိညာဉ်တွေအတွက်တင်ဘလောက်ဖို့ခပေးမလဲအဲ့ဒီဝိညာဉ်တွေအတွက်တင်မဟောနိုင်တော့မှဟောနိုင်တဲ့သူကိုတင်ပဖို့တင်ပြင်ဆင်တော့ကျွန်တော်ရက်ွက်လောက်ပဲကျွန်တော်ဟောနိုင်သေးတယ်ဆိုရင်တိုင်းနဲ့ပြည်နဲ့ဟောနေသူကျွန်တော်ပန့်ပုံးမယ်ဗျာကျွန်တော်မြန်မာတိုင်းဝိုင်းလေးမှာပဲဘုရားကျွန်တော်ဟောခိုင်းသေးတယ်ဆိုရင် international တိုင်းမှာဟောတဲ့သူတွေကိုတာရွတ်ထိရောက်စွာဟောတဲ့သူတွေကိုကျွန်တော်မျိုးစေ့ချမယ်ဗျာကျွန်တော်ပါဝင်မယ်ဘာဖြစ်လို့လဲပြောမဲ့သူမရှိရင်ဘယ်သူချားမှာလဲချားမဲ့သူမရှိရင်ဘယ်သူရှုံမှာလဲဖခင်ရဲ့အကြံစီတော်ထဲမှာကျွန်တော်တို့ထာဝရကာလနဲ့ဆိုင်တဲ့အကြံစီထဲမှာ the great commandment ထပ်ပေါ်ရေးကြည့်တာ the great commission ဟုတ်တယ် the great commission ဆိုတဲ့သွားမင်းတို့ငါအကြောင်းပြော very good ကောင်းတယ်ဒါပေမဲ့ငါအကြောင်းပြောဆိုတဲ့အနေရာမှာဘုရားကြောင့်ပြောမယ်မှန်တယ်အဲ့ဒီလူတွေချစ်တဲ့စိတ်မရှိဘဲနဲ့ပြောလို့မရအောင်နေ့ရက်စနေမှာသင်တောင်းမရတစ်ခုပဲရှိတယ်ခရစ်တော်၌ရှိသောစိတ်တော်ကြီးပေးပါခရစ်တော်၌ရှိသောစိတ်တော်ပေးပါဘုရားသခင်ခရစ်တော်ကဘလောက်ထိဝိညာဉ်တွေအတွက်ချစ်ပြီးတော့တနာပြီးတော့သူ့အသက်ကိုပေးခဲ့လဲသင်ပါပေးဆက်ပေးပြီလားဝိညာဉ်တွေကိုချစ်အောင်အဲ့နှလုံးသားမရှိဘူးဆိုရင်သင်ဖျားခင်စမှာတောင်းရအောင်သင်ချစ်လာပြီဆိုရင်သင်ပေးဆက်ဖို့ဝင်မလေးတော့သင်ချစ်တဲ့သူအတွက်ဆိုသင်အကောင်းဆုံးပေးတယ်မဟုတ်ဘူးလားကိုတော်မစားရင်နေပါစေကိုချစ်တဲ့သူအတွက်ကိုအကောင်းဆုံးပေးတယ်ဒီတိုင်းပဲသင်ဝိညာဉ်တွေကိုတကယ်ချစ်လားဖခင်ကိုချစ်တယ်ဆိုသင်ဖခင်ချစ်တဲ့ဝိညာဉ်တွေကိုသင်အရင်ချစ်တယ်ဟေးဝိညာဉ်တွေအတွက်စတင်မတော့မှဒီဝိညာဉ်တွေလွတ်မြောက်ဖို့ငါဘယ်ကဏ္ဍနဲ့ပါဝင်မလဲညီကြီးဘန္တာဖြစ်တဲ့ငွေတဲ့အဲ့ဒီငွေကိုမမြဲတဲ့စီးစိမ်ကိုမြဲတဲ့စီးစိမ်အတွက်သင်အသုံးချတတ်ဖို့အရေးကြီးတယ်မမြဲတဲ့စီးစိမ်နဲ့မြဲသောစီးစိမ်နှစ်ခုရှိတယ်အဲ့တော့ဘာလို့ခေါ်လဲမြေကြီးဘန္တာပါလဲမမြဲသောစီးစိမ်မြဲသောစီးစိမ်ပါလဲကောင်းကင်ဘန္တာဆိုမြေကြီးဘန္တာကိုဘုရားသခင်ကပေးလာတဲ့အချိန်မှာဘာအတွက်လဲမမြဲသောစီးစိမ်ကိုမြဲသောစီးစိမ်အတွက်ဘာလို့ခိုင်းတာလဲသုံးချခိုင်းတာဝိညာဉ်တွေလွတ်မြောက်ဖို့ရန်အတွက်ပွဲလုပ်ရင်ပတ်စံအများကြီးကုန်တယ်ဒါပေမဲ့အဲ့ဒီကုန်သွားတဲ့ပတ်စံတွေအတွက်အရေးမကြီးဘူးအဲ့အတွက်
လူဘယ်နှယောက်ပြောင်းလဲသွားလဲအဲ့ပွဲမှာဒါဆိုတင်ပြောပြမယ်တင်တရားမဟုတ်နိုင်ဘူးဒါပေမဲ့အဲ့ဒီလူတစ်ယောက်ကိုတင်ရအောင်ခရစ်တော်ထံသို့ခေါ်ဆောင်လာပေးနိုင်ဖို့အရေးကြီးတယ်တကယ်ချင်းငါမင်းစပွန်ဆာလုပ်မယ်လာတတ်ပါဟာငါခရစ်ယာန်မဟုတ်တာခရစ်ယာန်ဖြစ်စရာမလိုဘူးတကယ်ချင်းငါမင်းတို့လင်လက်မှတ်ပေးခြင်းတယ်မိဘမပူစရာမလိုစားဖို့တဘောငါကုန်တာဝင်ယူပေးမယ်ဒီ conference မှာမင်းတို့မင်္ဂလာဖြစ်ကိုဖြစ်ရမယ်ဆိုတော့ငါယုံတယ်ဒါကြောင့်ငါမင်းကိုဖို့ခပေးခြင်းတယ်တင်ဆုံးဖြတ်ချက်ချအင်္ဂလိပ်ပွဲမှာငါကိုယ်တိုင်ခေါ်သွားမယ်ငါဖို့ခပေးမယ်ဘယ်သူမှမသိဝဲတာတင်လူ3ယောက်ကို sponsor ပေးတော့တင်ခေါ်လာတယ်သူတို့စားဖို့နေဖို့ထိုင်ဖို့အကုန်လုံးတင်ဟိုတယ်ကတင်လုပ်ပေးတယ်အဲ့ဒီရာအားလုံးကထာဝရကာလနဲ့ဆိုင်တဲ့ရာတင်လုပ်နေတော့ကြောင်းလူမသိဘူးဒါပေမဲ့အဲ့ဒီလူပြောင်းလဲသွားရင်ပြီးသွားပြီတင်ဒီနေ့ဒီပွဲမှာ3ယောက်ဆိုနောက်ပွဲမှာငါ6ယောက်ခေါ်မယ် तू တရားမဟောဘူး तू တရားဟောတာမဟုတ်ဘူး तू ဘာလုပ်နေကြားဖို့ तू ရောက်ဆွဲခေါ်နေတဲ့ तू 3ယောက်ကနေ9ယောက်9ယောက်ကနေ10ယောက်10ယောက်ကနေ15ယောက်အဲ့တော့ဖျားမြင်တဲ့အခါမှာအဲ့လိုလုံနေတဲ့လုပ်ငန်းရှင်ဖြစ်သွားတဲ့သူတွေရဲ့တက်တဲ့ခံချက်တွေအများကြီးရှိတယ်ကျွန်တော်တရားမဟောတတ်ဘူးဆရာဒါပေမဲ့ဆရာတို့တရားဟောဖို့ကျွန်တော်ရတဲ့နည်းနဲ့ကျွန်တော်ခေါ်သွားတယ်ဆရာဟောတော့ငါအငါကားနဲ့ခေါ်သွားတယ်အခုကျွန်တော်ကိုယ်ပိုင်ကားရပြီကိုယ်ပိုင်ကားနဲ့ကျွန်တော်ခေါ်တယ်ဆရာCome on အဲ့ဒါကထာဝရကာလနဲ့ဆိုင်တဲ့ကောင်းကင်ဘဏ္ဍာစီးပူးနေတဲ့သူတွေဗျအဲ့ထဲမှာတင်ပါလာပါစေဘယ်နေရာကနေငါဘလို့ပါဝင်ရမလဲဆိုတဲ့နှလုံးသားနဲ့အမြဲတမ်းတင် alert ဖြစ်နေရင်စီမီကိုယ့်ရဲ့စီမီကမျက်စိဖြစ်တယ်ဘုရားခင်လှုပ်ခိုင်းတဲ့ရောက်တင်မြင်တွေ့တတ်ပါစေဘုရားခင်လှုပ်ခိုင်းတဲ့ရောက်တင်မြင်တွေ့သွားပါစေဖယားထာဝရကာလနဲ့ဆိုင်တဲ့အကျံစီထဲမှာငါဘယ်နေရာနဲ့ပါဝင်မလဲဆိုတာကိုမြင်တတ်တဲ့မျက်စိဒီနေ့ဖယားခင်တင်ကိုပေးပါစေအာမင်လို့ရအောင်ရှာကာရာဘာစီတီယာကဘာအလုခနာမတထာယာတခင်နေဦးစိတ်မခံနဲ့စားဖို့ဝတ်ဖို့နေဖို့ထိုင်ဖို့သင်ကိစ္စမဟုတ်ဘူးငါထိုင်းနိုင်ငံမှာဘယ်လိုဆက်နေကောင်းမလဲဘယ်ဗီဇာကိစ္စဘာကိစ္စမှစိတ်ဝင်စားနေတင်ဖျားစိတ်ဝင်စားတော့စိတ်မဝင်စားတင်တော့တင်အဲ့ဒီအတွက်ပူနေရမှာပဲဟိုဗီဇာကိစ္စဒီကိစ္စညာကိစ္စပတ်စာကိစ္စပူနေရမှာပဲတင်ဝိညာဉ်တွေအတွက်တကယ်ပဲပူပန်တက်လာကျန်တဲ့ကိစ္စပူစရာမလိုဘူးဖျားကုန်တာဝန်ယူလိုက်မယ်ဟောကျွန်တော်အာမင်ချရှင်တယ်ဘုရားဒီမှာဟိုဗီဇာအတွက်ပူရဒီဗီဇာအတွက်ပူရဘာကြောင့်ပူနာလဲဘုရားသခင်စိတ်ဝင်စားတဲ့ရောက်တင်စိတ်မဝင်စားမချင်းတင်ပူနေရမှာပဲဘယ်ခန္ဓာနဲ့ငါတို့ပါဝင်မလဲဒီနေ့ကစပြီးတော့ကျွန်တော်ဆုံးဖြတ်လိုက်ပြီသူဘာသာဘယ်နိုင်ငံလို့အာဖရိကမှာပဲလို့ငါအဖေရဲ့နိုင်ငံနဲ့ဆိုင်တဲ့အရာငါပါဝင်မယ် Come onငါနဲ့မဆိုင်ဘူးလုံးဝမဟုတ်ဘူးဟိုဖျားเจ้าနဲ့လှုပ်တာဟိုခရစ်ယာန်ဖျားเจ้าနဲ့လှုပ်တာဒီခရစ်ယာန်ဖျားเจ้าမဆိုင်ဘူးဆိုတဲ့အတွေးခေါ်တဲ့ကြောင့်မြန်မာပြည်ကဆင်းရဲနေတာစိတ်ဓာတ်တွေကမကောင်းစားလို့ဘယ်သူပဲလှုပ်ဝိညာဉ်အတွက်လှုပ်ရင်ငါတို့နဲ့ဆိုင်တယ်ငါတို့ပံ့ပိုးမယ်အာမင်ဝိညာဉ်အတွက်လှုပ်ပြီးဆိုတင်ပါဖို့သာပြင်ထားဝိညာဉ်တစ်လုံးရရင်တန်ဖိုးသိကြီးလုံးတယ်ဝိညာဉ်တွေကိုတန်ဖိုးထားတတ်လိုက်ရင်တင်ပေတော့မှလောကနဲ့ပတ်သက်တဲ့ဟာပူစရာမလိုစရာအောင်ဘုရားကုန်တာဝန်ယူလိုက်မယ်အာမင်ဒီနေ့တင်တော့ဘုရားစကားပြောရဆိုစတင်လို့စက္ကရအောင်ဘုရားခင်တင်ကိုဖွင့်ပြရဆိုဒီနေ့စတော့တင်တဲ့ဘုရားနဲ့စကားပြောရအောင်ဒီအချိန်မှာတင်တဲ့ဘုရားနဲ့စကားပြောဖို့ကျွန်တော်အချိန်ပေးခြင်းတယ်တင်ရဲ့သက်တော်ပြန်လဲတိဆောက်ရအောင်တင်ရဲ့ဆုံးဖြတ်ချက်ချရဒီနေ့ကနေပြန်ထွက်သွားရအောင်ဘုရားခင်တင်ကိုတခုခုအမှုတစ်တွေကိုပြုဖို့ရန်အတွက်တင်ကိုစတော့ဆွဲခေါ်နေပြီ ready လုပ်ရအောင်မိမိသက်တော်ပြန်ဆက်ကရအောင်အကောင်းဆုံးဘုရားအတွက်ပြန်သွားရအောင်ဝိညာဉ်တွေကိုကျွန်တော်တကယ်ပဲထာဝရကာလနဲ့ဆိုင်တဲ့မြောင်မြောက်ဆိုတော့သူတွေထာဝရတက်ကိုမရသေးဘူးထာဝရတက်ကိုမရသေးဘူးကျွန်တော်ဘယ်ခန္ဓာနဲ့ပါဝင်မလဲ
တော်ရှင်ဝိညာဉ်မျက်စိကိုဖွင့်ပေးပါထာဝရကာလနဲ့ဆိုင်တဲ့အရာတွေမှာယဉ်နှမြုပ်နှံတတ်တဲ့သူတွေဖြစ်စေပါထာဝရကာလနဲ့ဆိုင်တဲ့ကိုတော့အစီအစဉ်ထဲမှာယဉ်နှမြုပ်နှံတတ်တဲ့သူတွေဖြစ်စေပါစတဲ့ကောင်းကင်ဘန္နာကိုစီးပူးသောသူတွေဖြစ်စေပါဒီမြေကြီးအရာတွေမှာ focus လုပ်တော့ချိန်ကုန်တဲ့သူတွေမဟုတ်ဘဲနဲ့အထက်ရာကိုဆွမ်းလန်းသောသူတွေဖြစ်စေပါဟိထာရဘဘစေတရေဘောရှိတိယကဘမိတအလုံးပြဆက်ကဘပြဆက်ကဘရှာလာဘဘဘာစီတီလေမိုရှိတီလာကဘဘာစေထာရိုကိုဘောရှိတီရေမိုစထာရဘအာတီရကေရဘောရှာထယာမဟေရာခေခေစေစေရေဘောရှာထရေဘောရှိတီယကဘာစေHallelujah, hallelujah, hallelujah. Seloba, seloba. Banda, kaugin banda. Sadi sibudo tino piseba. Atata de piseba. Mitazu de piseba. Ain't down de piseba. Yeshua namane kaunti.